သကနာကျေးမြောက်ဓမ္မရတိဝဂဝိပဒနာဆေရဒုတိယစကံပွဲ6ရမြတ်သောနေ့ညနေပိုင်းဂုံပြုလွာချီးမြှင့်ခြင်းအစီအစဉ်ဖြစ်ပါသည်ရှင်ဗျာ။စီစဉ်တရဥထုံးလန်းခိုင်တော်မြင့်မြင့်ခိုင်တမောင်တုတအောင်မောင်တစ်လွင်ထူအောင်မိသားစုအမတ်ဆက်ခွန်တာယာအေးလန်း၃ရက်ကွယ်မြန်ကုန်းမြို့နယ်မှဝိနည်းရန်တိဝိတုံကမှတိန်လူတော်တသိန်းကျယ်လူတန်းမှုအားကုန်ပြူလာလက်ခံရယူပေးပါရန်ဖိတ်မှန်တကားပြုရပါတယ်သာဓုသာဓုသာဓုဆက်လက်ပြီးဖခင်ကြီးဦးဆန်ကောမိခင်ကြီးတောင်ငွေညွန့်အားရည်စူး၍ဒေါက်တင်ပုနှင့်မောင်နှမမြာဖြူမျိုးဘကိုးတိုင်းဒေသကြီးမှဝိတုံဝိနည်းရန်တိဝိတုံကမှသိန်းလူတော်တသိန်းချက်လူရမ်းမှုအားကွန်ပျူတာလက်ခံရယူပေးပါရန်ဖိတ်မှန်တကားပြုရပါတယ်။သာဓုသာဓုသာဓုဆလဘီဥကြိုင်ထေဒေါ်ဝင်းဝင်းကြီးတာမောင်အောင်မြင့်မြတ်မတ်တေဇာလင်းမတ်တနာကျော်မိသားစုမှဝိနည်းရန်တိဝိတုံကမှတိန်လူတော်တသိန်းကျက်လူတန်းမှုအားကွန်ပျူတာလက်ခံရယူပေးပါရန်ဖိတ်မှန်တကားပြုရပါတယ်။သာဓုသာဓုသာဓုဆလဘီကွယ်လွန်သူနှစ်ဖက်မိဘများနှင့်ခင်မောဥတင်ဝင်းအားရည်စူး၍ဒေါခင်လမိသားစုရန်ကုန်မြို့မှတစ္ဆာညာယောင်မှာသာသနာဓမ္မဗိမာန်လူတော်တသိန်းကျက်လူတန်းမှုအားဂုံပြူလာလက်ခံရယူပေးပါရန်ဖိတ်မှန်တကားပြုရပါတယ်သာဓုသာဓုသာဓုဆလဘီကွယ်လွန်သူနှစ်ဖက်မိဘများအားရည်စူး၍ဥညင်ကြီးဒေါ်မင်းဒေါ်ခင်မင်းမိသားစုအမှတ်201 281ဘုရားမြောက်16လံဖြူမြို့မှတစ္ဆာညာယောင်မှာသာသနာဓမ္မဗိမာန်လူတော်တသိန်းကျက်လူတန်းမှုအားဂုံပြူလာလက်ခံရယူပေးပါရန်ဖိတ်မှန်တကားပြုရပါတယ်သာဓုသာဓုသာဓုဆလဘီကွယ်လွန်သူမိဘနှစ်ပါးနှင့်အမကြီးတော်တင်သိခင်မောဦးအေးလွင်တို့အားရည်စူး၍ဒေါ်တန်းမြင့်တာမောင်ဖြိုးကိုကိုလွင်မိသားစုရန်ကုန်မြို့မှဝိနည်းရန်တိဝိတုံကမှသိန်းလူတော်တသိန်းကျက်လူတန်းမှုအားဂုံပြူလာလက်ခံရယူပေးပါရန်ဖိတ်မှန်တကားပြုရပါတယ်သာဓုသာဓုသာဓုဆလဘီဒေါခင်ဝင်းရောင်စင်ဓာတ်ပုံဗီဒီယိုရိုက်ကူးရေးမိသားစုမှဝိနည်းရန်တိဝိတုံကမှသိန်းအလူတော်တသိန်းကျက်လူတန်းမှုအားဂုံပြူလာလက်ခံရယူပေးပါရန်ဖိတ်မှန်တကားပြုရပါတယ်သာဓုသာဓုသာဓုကွန်ပျူတာချိမြင့်ခြင်းအစီအစဉ်ပြီးဆုံးပါပြီရှင်ဗျာကွန်ပျူတာချိမြင့်ပေးပါတော့ဓမ္မခရိကဆရာတော်ဖျားအာထုပင်ကျေးဇူးတင်ရှိပါသည်ရှင်ဗျာဂိုင်းတရားဆောင်ကြရအောင်တ
တရားနှလုံးသွင်းချာတရားပဲအာယုပြုချာယနေ့ဗုဒ္ဓမြတ်စွာသာသနာတော်နေ့2566ခုနှစ်မြန်မာရေဝဟာကောစာတက္ကရာ1384ခုနှယုံလာဇန်17ရက်နေ့ခရစ်နှစ် 2022 ခုနှစ်ဇွန်လ9ရက်ဇန်နဝါရီနေ့ရန်ကုန်တိုင်းဒေသကြီးလေကူးမြို့နယ်တာယာကောအစုပရေကောချီပါရန်ကုန်မန္တလေးအမြန်လမ်းမိုင်းတိုင်းပြည်မြောင်ဆောင်တေဓမ္မရံသည်မဝရေးတာကျောင်းတိုက်ကြီးအတွင်၌ဤကျောင်းတိုက်တာတွင်တရင်30ပြောမူလျော်တော်မူကြကုန်သောတန်ဃာတော်ရှင်သူမြတ်များရန်ကုန်မြို့လေကူးမြို့၄ပြည့်၄ရက်တို့၌တရင်30ပြောမူလျော်တော်မူကြလျက်ပရိယပရိပတ်သာသနာတော်ဝန်နှစ်ဖြာတို့ကိုစူးစမ်းမယုံ။ဘောမြအားထုတ်တော်မူကြသည်။ဆရာတော်တန်ဃာတော်ရှင်တို့မြတ်တို့၏ဘုံရင်ကံ၏မေတ္တာ၏ဩဝါဒ၏တို့ခံယူပြီးတော့မြို့မီမြို့ပါယမီယပါ။နာယကလူရှင်မြေပေါင်းတို့နှင့်ဆန္ဒကဆန်းမအလူတကာအလူအမ။ကျောင်းတကာကျောင်းအမဘုရားတကာဘုရားအမစိရနာရှင်ကုသိုလ်ရှင်တည်တည်တို့၏ဣစိလီပါ၆ပတ်မူသာသနာပစ္စယနုကဟောခံယူကရန်ကုန်တိုင်းဒေသကြီးနယ်လုံးဆိုင်ရာနိဗ္ဗာန်ကုသလဌာနရာတပံအသိဝင်လူရှင်ကြီးများနဲ့တိချလူရှင်ကြီးများဝေယဝစ္စာလူငယ်မောင်မယ်အပေါင်းတို့၏လောအဒါနာကိုခံယူလျက်ပြည်တွင်ပြည်ပကမ္ဘာသာသနာပြုချောဓမ္မရံသည်ဆရာတော်ဘုရားကြီးဦးဆောင်စေတညွန်ချောင်းမောဝါဒတော်များနဲ့ညီနှစ်စင်မပြေလာဇင်မပြည့်စင်ရင်ကျင်ပါပြုလို့တော်ဝါဘကာလ18ချိန်မြောက်ဓမ္မရံဒီမောဂဝိပဿနာသစ္စာဓမ္မတပင်ဆယ်ရဲ့အတိတ်ထံနေညာအလုတ်တန်အလုတ်ပေးအထူးတရားစခန်းပွဲကြီးယနေ့6ရက်မြောက်တော်နေ့ဤ6ရက်မြောက်တော်နေ့ဘုရင်ညနေပိုင်း၄နာရီခွဲချိန်မှ9နာရီခွဲချိန်ထိတရားစခန်းဝင်တန်ဃာတော်ရှင်သူမြတ်များနဲ့အမိဘညီကိုမောင်နှမအစီတော်မျိုးတော်ယောဂိတရောဇင်အပေါင်းတို့ပါဥစဉ်မြာဂျေဇုဆက်ဟောကြားရမည့်တရားကတော့ဣဒနာဝကတန်ယုံပါဠိတော်ပရိစ္ဆာသမုပ္ပါဒခန်းနဲ့သစ္စာတန်ယုံပါဠိတော်ဓမ္မသင်္ကနီပါဠိတော်ခန္ဓာဝကတန်ယုံပါဠိတော်နဲ့ဝိတော်ရိမတကရာနဲ့မဟာဒီဃာမတတိပဋ္ဌာနသုတ်ပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်အခြေခံဝိပဿနာရှုပွားနည်းအလုတ်တည်တရားတော်ဤတရားတော်ကြီးကိုမဟောကြအသိမနာချာကြသည်မည်တစ္ဆာလေးပါမြတ်တရားကိုပိုင်းခြားခြင်းနှင့်တည်မြဲတော်မူသောသုံးလောကထထာတပည့်ညုမြတ်စွာဘုရားရှင်ဘုရောမြတ်ကြီးဤဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတသုံးချင်းဖြင့်ညီညာဖြတ်ပြရာရှ िख ူကြောကြပါအောင်စုနမောတတဘဂဝါအနန္တကျေးဇူးတော်ရှင်အရဟန္တတဆူယဟန္တတဆူဖြစ်တော်မူသောအေကမဟာပဏိတာမောဂုဆရောဘုရားကြီးညံတော်ကိုဥဒိမ္မာထားပြီးဟောကြားငါယူချမှာဖြစ်လေသောကြောင့်ဆရောဘုရားကြီးရည်သားတည်ုံတော်မူခဲ့သောမူလနဗျာလင်္ကာဆောင်ဖို့ကိုညီညာဖြတ်ပြရာရုပ်ပတ်မူသောပြီးတရားပွဲဆလိုက်ကြရအောင်မူလနဗျာတရားကိုများနေသုံးပါအစနယမူလာဘုသောဝနေကာလသုံးပြရှင်းရလက်စေဣရှိသွယ်ကိုအလွယ်ချက်မှတိစေအတိတန္တရာမလူကြောင့်ဒီတာအလုံးမဲ့အလောက်ချီလေးချထားမြတ်တာသောဣရိယာပုရှေ
စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တန်းတော်တရားဓမ္မများကိုအာယုန်တော်အစီမသွားပဲဆက်လက်လာယူမသားကြည်ညိုနိုင်ကြပါပြီ။တို့အားလုံးအမိဘညီကိုမောင်နှမဆွေတော်မျိုးတော်ယောဂီတော်ဇေယျပေါင်းတို့ဒုက္ခခတ်သိမ်းကင်းငိမ့်တဲ့နိဗ္ဗာန်ခန္ဓာဇက်သိမ်းပြည်တိုင်းငိမ့်တဲ့နိဗ္ဗာန်ဆိုတာဆုတောင်းနဲ့ရပါလားကျင့်ယူမှရပါလားနိဗ္ဗာန်မဘုရားအမှန်တကယ်ဝန်ဆင်မျက်မှောက်ပြုကြပါれဆိုရင်နိဗ္ဗာန်ဆိုတာဦးဇင်းတို့စာပေများမှာကျတော့ဗိဓမ္မာစာပေများမှာကျတော့နိဗ္ဗာန်ကို၉မျိုးတောင်မှာဖွင့်ထားတယ်။ဒါပေမဲ့တို့နဲ့တိုင်းရဲ့တက်ဆိုင်တဲ့နိဗ္ဗာန်၃မျိုးကိုပဲဦးဇင်းတို့ရှင်းသူဆက်ပြီးတော့ဟောကြားရမယ်ဆိုရင်တို့နဲ့အဓိကလူတွေနားလည်လေတဲ့စကားလုံးနဲ့ပဲဦးဇင်းတို့ရှင်းသူဆက်ဟောရမယ်ဆိုရင်နိဗ္ဗာန်၃မျိုးရှိတယ်လို့မှတ်ပါတော်အဲ့ဒီနိဗ္ဗာန်မျိုးကဘာတွေပါလဲဘယ်လိုလို့မင်းသိချမှတ်ပါတသဥပါတိတိတနိဗ္ဗာန်တကဘာတဲ့လဲသဥပါတိတိတနိဗ္ဗာန်နောက်တစ်မျိုးကတော့အနုပါတိတိတနိဗ္ဗာန်နောက်တစ်မျိုးကဘာတဲ့လဲကဲရှုပ်ပါတယ်မြန်မာလိုပဲပြောကြတာပေါ့သဥပါတိတိတနိဗ္ဗာန်နဲ့အနုပါတိတိတနိဗ္ဗာန်ဆိုတာကတော့နံပါတ်1တာဥပါတိတေတနိဗ္ဗာန်ဆိုတာကိလေသာချုပ်တဲ့နိဗ္ဗာန်လို့ခေါ်ပါတယ်။ဘာချုပ်တဲ့နိဗ္ဗာန်ကိလေသာချုပ်တဲ့နိဗ္ဗာန်။နောက်တစ်မျိုးကတော့ခန္ဓာချုပ်တဲ့နိဗ္ဗာန်လို့မှတ်ပါ။နောက်တစ်မျိုးကဘာလဲလဲ။အဲကိလေသာချုပ်တဲ့နိဗ္ဗာန်ဆိုတာဒီထက်ပိုပြီးတော့ယောဂီတို့ရှင်းလင်းအောင်ကျေးဇူးဆက်ရမယ်ဆိုရင်ဟောရှင်တုံးမြင်ရတဲ့နိဗ္ဗာန်ဘယ်လိုမြင်ရတဲ့နိဗ္ဗာန်အနုပါရိတေသနိဗ္ဗာန်ဆိုတာတေမရမယ်နိဗ္ဗာန်အနုပါရိတေသနိဗ္ဗာန်ဆိုတာကနိဗ္ဗာန်ဘယ်နှမျိုးလဲနံပါတ်1ကရှင်တော်မြင်ရမယ်နိဗ္ဗာန်နံပါတ်2ကတေမရမယ်နိဗ္ဗာန်အဲ့ဒီရှင်တော်မြင်ရတဲ့နိဗ္ဗာန်ကိုပဲမြန်မာလိုနောက်တစ်မျိုးပါသာပြန်တော့ကိလေသာချုပ်တဲ့နိဗ္ဗာန်ဘာချုပ်တဲ့နိဗ္ဗာန်လဲနောက်တစ်မျိုးကခန္ဓာချုပ်တဲ့နိဗ္ဗာန်နိဗ္ဗာန်ဘယ်နှမျိုးလဲအဲ့တော့ကိလေသာချုပ်မှခန္ဓာချုပ်မှပေါ့ဟုတ်ပါလားအဲ့တော့ကိလေသာချုပ်တဲ့နိဗ္ဗာန်နဲ့ခန္ဓာချုပ်တဲ့နိဗ္ဗာန်ကိုတွားမယ်ဆိုရင်အဲ့တော့ကိလေသာချုပ်သောခန္ဓာချုပ်သောအရိယာတို့ရအပ်ရောက်အပ်သောအရိယာကလည်းနိဗ္ဗာန်မှာကိုပြုမဲ့အရိယာက၄မျိုးရှိတယ်အဲ့တော့ဘယ်လိုအရိယာတွေလဲလို့ပြောတယ်သောတာပန်အရိယာတိကဘာတဲ့လဲနံပါတ်1ကသကရာကံအရိယာနံပါတ်2ကနံပါတ်3ကအနာဂံအရိယာနံပါတ်3ကဘာလဲလဲနံပါတ်4ကြပြန်တော့ယဟန္တာအရိယာနံပါတ်4ကြတော့အရိယာဘယ်နှမျိုးလဲအဲ့တော့သူတော်ကောင်းတွေနိဗ္ဗာန်မဟုတ်မျက်မှောက်ပြုတယ်ဆိုတာကိလေသာချုပ်ပြီးမှခန္ဓာချုပ်တာเนาะအဲ့တော့ကိလေသာချုပ်ပြီးခန္ဓာချုပ်တဲ့အရိယာကလည်း၄မျိုးအဲ့ဒီအရိယာ၄မျိုးမှာအရင်ဆုံးဖြစ်ရမယ့်အရိယာကသောတာပန်ပြီးမှသက္ကရာဂံနောက်မှအနာဂံနောက်ပြီးမှယဟန္တာအရိယာဘယ်နှမျိုးလဲအလုံးရဲ့ရပြောအရိယာဘယ်နှမျိုးလဲနံပါတ်1ကဘာအရိယာဒုတိယကနံပါတ်3ကနောက်ဆုံးကအေးတော်ကောင်းတို့မွေးလာကလေးကရင်ယဟန္တာလေးမွေးတယ်လို့ကြားဘူးလားအဲ့တချို့ကပြောတယ်ငါတို့ကကိလေသာကုန်တယ်ငါတို့ကတရားသခန်းတွေဝင်တရားအလုံးအာထုတ်တာတဲ့တို့ကဒိဋ္ဌာထွက်လာပြီကိလေသာကုန်သွားပြီတဲ့မှတ်ထားကိလေသာကုန်တယ်ဆိုတော့သူ့ကိုယ်သူယဟန္တာဖြစ်ပြီလို့ပြောတာဟုတ်လားတောက်ကြီးတို့ဘုံဘုံပြောမယ်သောတာပန်မသိဘဲနဲ့တခရာကံဖြူထုံးစံဒါလေးကိုမှတ်ပါနော်သောတာပန်ကမဖြစ်သေးဘဲနဲ့တခရာကံဒီယုထုံးစံမရှိဘူးလို့မှတ်တခရာကံမှမဖြစ်သေးဘဲနဲ့အနာကံဖြူထုံးစံဟေးသောတာပန်တဂရာကံအနာကံမှမတည်သေးဘဲနဲ့ယဟန္တာဖြစ်ရုံထုံးစံလဲဒါဖြင့်သောတာပန်ဒီအောင်တို့ကဘုသူရှင်ဘုသူဘယ်ပေါ်ဉာဏ်ရောက်လို့ရမလဲခန္ဓာပေါ်ဉာဏ်ရောက်ဘယ်ပေါ်ဉာဏ်ရောက်ပါလဲအေးသောတာပန်တို့ပဲအတော့ကိလေသာကလည်းရှိပြီသားဒိဋ္ဌိနဲ့ဝိသေကိစ္စသူကသူ့အစဉ်နဲ့သူသွားတာဗျာဟုတ်လားဒါဖြင့်သူအလုံးကဟုတ်ယဟန္တာဖြစ်အောင်အရင်ကြိုးစားမှာလားသောတာပန်ဒီအောင်အရင်ကြိုးစားမှာအနာဂံဖြစ်အောင်အရင်လုပ်ရမှာလားသောတာပန်ဖြစ်အောင်ကြိုးစားမှာလား
ဒီတခါရကံပြအောင်လုပ်ရမှာလားအရင်ဆုံးသောတာပန်တရားကိုကြွစားမှာလေတချို့တခါရကံလို့အနာကံလို့ယဟန္တာလို့လို့လို့ဒီဆိုသတိထားပေါ့ဟုတ်ပါလားငါဘယ်ဆဲရောက်နေလဲတော့တရားအထုတ်ထားတဲ့ယောဂီပုဂ္ဂိုလ်ဒီသောတာပန်တခါရကံအနာကံယဟန္တာကိလေသာအတောကုန်ခန်းတာကိုမိမိကိုယ်နဲ့အလုံးလုံးထားတဲ့အတွက်မိမိကိုယ်နဲ့သောတာပန်ပြီးပေါ့လို့ဆုံးဖြတ်ချက်ချနိုင်တယ်လို့မှတ်ပါတပိတော်ကသောတာပန်လားမသိဘူးတပိတော်ကတဂရာဂံဖြစ်နေပြီလားမသိဘူးအနာဂံတည်နေပြီလားမသိဘူးယဟန္တာဖြစ်နေပြီလားမသိဘူးဆိုပြီးတော့မှရောင်တောင်တောင်ဝါတတာဆိုရင်တော့ပရမအဆင့်တော့မရသေးဘူးလို့မှအဲ့တော့တရားဟောတရားနိုင်လဲရှင်းလင်းသွားလိမ့်မယ်လို့မှတ်ပါအဲ့တော့တို့အရင်ဆုံးဖျက်မယ်ရိယာဗာရိယာတဂရာဂံကကိုနဲ့ဆိုင်လားအနာဂံရောယဟန္တာရောမဆိုင်သေးရင်ပြက်ပြက်သားသားလို့ဖယ်ထားလိုက်ဟုတ်ပါလားဒါပြည့်သူအားလုံးလောရမယ်အရင်ဆုံးရောက်ရမယ်အရိယာဗာရိယာသောတာပန်အရိယာသောတာပန်လို့အရင်ဆုံးပယ်အပ်တဲ့ကိလေသာကဘယ်လိုလဲဆိုတော့ဒိဋ္ဌိနဲ့ဝစီကိစ္စဒိဋ္ဌိနဲ့ဝစီကိစ္စပယ်ဖို့ရတဲ့တော်အောင်တော့အပွားဉဏ်နဲ့အတိဉဏ်နဲ့ဒိဋ္ဌိဖြုတ်ပုံလေးဟုတ်လားဒါကြောင့်မလို့တရားကအစင်မှန်လျင်နိဗ္ဗာန်မြင်အစင်မှန်မှနိဗ္ဗာန်ရာဟောမနှစ်ပိုင်း၈နိုင်နဲ့၉နိုင်မှာဒိဋ္ဌိကိုအတိဉဏ်နဲ့ဖတ်ပြီးတဲ့ပရိစ္ဆေလုံးပဲသဏ္ဍတရားတွေဟောပေးပြီးသားနေလေပိုင်းမှာလည်းပဲအဲ့ဒါရှုခင်ရှုညာသင်တန်းမှဆိုဒိဋ္ဌိကိုအတိညာနဲ့ခွာရစေဖို့ဟုတ်ပါလား။အာညာဒီပိုင်းမှာလည်းတတော်ကောင်းတို့ဒါဒိဋ္ဌိကိုအတိညာနဲ့ခွာပြီးအပွားညာနဲ့လှုပ်လှုပ်တက်စေဖို့ဒါအလုတ်တင်ဆိုတာဒီလိုဟောပြတာပါ။ကောင်းပြီအဲ့တော့လှုပ်လှုပ်တော့မယ်ဆိုတော့ယောဂီတို့မှာရှိထားတာခန္ဓာဘယ်နှပါးလဲ။ဒီခန္ဓာ၅ပါးကြီးအဘိဓမ္မာလို့ရည်ပြတော့ပါလေ။ရူပခန္ဓာခန္ဓာဘယ်နှပါးလဲ။ဒီခန္ဓာ၅ပါးကသတော်ကောင်းတို့ဘုံဘုံတို့ရဲ့ခန္ဓာကြီးထဲမှာရှိတော့မယ်မတော့မယ်ဆိုရင်ဩဘယ်ဟာစလဲလို့တနည်းအားပြောခဲ့ပြီလားနာသီးပြာစတရားစတဲ့အထုကသာယောဂီပုဂ္ဂိုလ်သည်တဲ့ပါဠိကအာဘုံစစ်တော်ဟာဥဇုံကာယံပဏိဒါယပရိမုခံတရိဥပတပိတဝါအရင်ဆုံးတတိမပါပဲနဲ့လုံးလုံးမရအောင်အကြောင်းမလို့တတိထာဝရိယဆိုင်ပညာနဲ့ကြီးဒါကိုလည်းပဲရှေ့ပိုင်းမှာပြောထားပြီးသားဖြစ်ပါတယ်အဲ့တော့မိမိတို့ခန္ဓာကြီးအလုံးလုံးတဲ့နေမှာတတိတံဝရိယဆိုင်ပညာနဲ့ရှိတဲ့နေရာမှာမိမိတို့ခန္ဓာကိုယ်အကဲခတ်သုံးသပ်ဆုံးဖြတ်ဒါလေးကိုလည်းပဲကျေစပ်ထားပြီးသားဖြစ်ပါတယ်အဲ့တော့အကဲခတ်သုံးသပ်ဆုံးဖြတ်တဲ့နေရာမှာတတော်ကတော့ဘုံဘုံကတကယ်တမ်းဝိပဿနာကမ္မထံကိုအလုတ်ခွင့်ကိုဝယ်တော့မယ်ဆိုရင်တတိပဋ္ဌာန်ဆိုတာကကင်းကွာလို့မရဘူးเนาะတတိပဋ္ဌာန်တရားအားလုံးသိပြီးသား၄ပါးရှိတယ်အဲ့ဒီတတိပဋ္ဌာန်ရှုနိမတ်တွေကလည်းပဲကျေးဇူးရှင်ဘုရားဆရာတော်ဘုရားကြီးကဟောထားပြီးသားတတိပဋ္ဌာန်တတိပဋ္ဌာနာဘာဝနာရယ်တတိပဋ္ဌာန်အကျင့်လန်းဆုံးရယ်ဆိုပြီးတော့၃နည်းရှိတယ်တရားမှတ်နော်တတတိပဋ္ဌာန်တကဘာတယ်လဲနံပါတ်၄ကတတိပဋ္ဌာနာဘာဝနာနံပါတ်၄ကပြောပါလေတတိပဋ္ဌာနာဘာဝနာကကျင့်ကြံကြုပ်ကိုပွားများအထောက်တာကိုပြောတာနံပါတ်3တတိပဋ္ဌာန်အကျင့်လန်းဆုံးတတိပဋ္ဌာန်ရဲ့လမ်းဆုံးမှာတော့အဖြစ်ကရှင်းတယ်ဒါပဲရှိတယ်နိဗ္ဗာန်ဟုတ်ပါလားအဲ့တော့တတိပဋ္ဌာန်တတိပဋ္ဌာန်တွေက၄ပါးရှိတယ်အဲ့ဒီ၄ပါးကယောဂီလို့ပြောကြည့်ပါလေလေကာယနုပဒနာတတိပဋ္ဌာန်ဝေဒနာနုပဒနာတတိပဋ္ဌာန်စိတ်ဓာနုပဒနာဓမ္မနုပဒနာတတိပဋ္ဌာန်လို့တတိပဋ္ဌာန်တွေကဘာလဲအဲ့ဒီတတိပဋ္ဌာန်တွေက၄ပါးကိုပဲတတိပဋ္ဌာန်လို့ခေါ်တယ်ဟောနံပါတ်1တတိပဋ္ဌာနာဘာဝနာဒါကတော့အလုံးလုံးသွားမှသိမှာပေါ့နံပါတ်3တတိပဋ္ဌာန်အကျင့်လန်းဆုံးတတိပဋ္ဌာန်အကျင့်လန်းဆုံးတော့ကျင့်စရာမရှိအောင်ကုံသွားတဲ့နေရာပြောတာဒုက္ခခတ်သိငြိမ့်တဲ့နေရာပြောတာဟုတ်လားဘာငြိမ့်တဲ့နေရာတောကရရဲ့ချုပ်ရငြိမ့်ရသိရပြီဘယ်နေရာလဲဒုက္ခရရဲ့ချုပ်ရငြိမ့်ရသိရပြီဘယ်နေရာပါလဲဒုက္ခပရိဒေဝဒေါမနတဥပါယသာတို့ရဲ့ချုပ်ရငင်းရသိမ့်ရတော့တခြားလားနိဗ္ဗာန်လားဒါပြင်သတော်တော်မှတ်ပါနိဗ္ဗာန်ဆိုတဲ့နေရာမှာတလုံးတူးမှတ်ပါအောင်နော်ဒုက္ခသစ္စာချုပ်ဒုက္ခသစ္စာစားထိုးတဲ့နေရာနိဗ္ဗာန်ဒီလိုလေးနားလည်ရမယ်နိဗ္ဗာန်ဆိုတာဘာတဲ့လဲဒုက္ခသစ္စာချုပ်ဒုက္ခသစ္စာအစာထိုးတဲ့နေရာနိဗ္ဗာန်နိဗ္ဗာန်ရောက်သွားရင်လူလည်းမဖြစ်တော့ဘူးနှက်လည်းမဖြစ်တော့ဘူးဘာမှမဖြစ်တော့ဘူးလို့တောင်းယူနေနော်ဒုက္ခသစ္စာချုပ်တဲ့နေရာလို့တော့ဘောပါမှာဘာသစ္စာချုပ်တဲ့နေရာဒုက္ခသစ္စာချုပ်ပါတော့ညီအေဂျင်သဘောရှိတယ်ကွာဟုတ်လားနောက်ပြီးတော့မှဘာလို့ပြောမလဲဆိုတော့ခန္ဓာဒုက္ခဝိဒုက္ခမှာညီအေးသွားတဲ့သဘောရှိတယ်တန်တိဒုက္ခတော့
ဟုတ်လားလူလည်းမဖြစ်တော့နတ်လည်းမဖြစ်တော့မြန်မာလည်းမဖြစ်တော့ဘာမှမဖြစ်တော့ဘူးလို့တော့မယူနဲ့ဘာမှမဖြစ်တော့ဘူးလို့တော့ယူရင်ပုတ်စီတာလိမ့်တည်းဟုတ်လားနိဗ္ဗာန်မှာဘယ်လိုရှိလဲငြိမ်းအေးတဲ့သဘောရှိတယ်ဒါလေးကိုသဘောပေါက်ဟုတ်ပြီလားဒါအရေးကြီးတယ်နော်နိဗ္ဗာန်ကဘယ်သဘောရှိတနည်းပြောရင်ဒုက္ခသစ္စာရှုပ်၍ဒုက္ခသစ္စာအစားထိုးတာနိဗ္ဗာန်ဟုတ်ပြီလားအာဘလို့ဆိုဒုက္ခတွေကလည်းငြိမ်းသွားတာတောကတွေကလည်းငြိမ်းသွားတာခန္ဓာဝင်ဒုက္ခဝင်မှငြိမ်းအေးသွားတာဘာမှမရှိတာမဟုတ်ဘူးနော်ငြိမ်းအေးတဲ့သဘောလေးရှိတာဟုတ်ပါလားအဲ့တော့သတိပဋ္ဌာန်အကျင့်လမ်းဆုံးမှာအဲ့ဒီလိုသဘောသဘာဝတွေရှိတယ်ကောင်းပြီအဲ့တော့သတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးမှာယောဂီတို့တကာယဉ္စပဒနာသတိပဋ္ဌာန်ကိုကျေးဇူးဆက်ပြီးတော့ဟောပါမယ်ဒီကနေ့ဟုတ်လားကာယဉ္စပဒနာသတိပဋ္ဌာန်ကဲကောင်းပြီယောဂီတို့မှာရှိတင်ကြခန္ဓာဘယ်နှပါးလဲခန္ဓာ၅ပါးကတော့အဘိဓမ္မာလိုရည်ပြတော့ပါတယ်လေရူပခန္ဓာဝေဒနာခန္ဓာသင်ညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါးလဲရူပခန္ဓာပဲသဘောရှိဘောင်းပြန်ပျက်စီးတတ်တဲ့သဘောအစုဖြစ်ပြမှုကဟုတ်ပါလားဝေဒနာခန္ဓာပဲသဘောရှိသဘောအစုသင်ညာခန္ဓာကရောသင်္ခါရခန္ဓာကရောဝိညာဉ်ခန္ဓာကရောသူကအရှုခံတရားခန္ဓာ၅ပါးထဲမှာကပါပြီးသားယောဂီလိုနေ့လည်းပဲတန်သမာပါပြီးသားရှုခံတရားခန္ဓာ၅ပါးဖောက်ပြန်ခံစားမသားပြုပြင်သိဝိညာဉ်ငါအင်ခန္ဓာမအဲ့ဒီခန္ဓာ၅ပါးထဲမှာကြည့်လိုက်တော့သဘောအစုံနဲ့ဖြစ်ဖြစ်မှုပဲရှိတယ်ဟုတ်ပြီလားဒီခန္ဓာကြီးကဘာသစ္စာလဲပဲနိဗ္ဗာန်ရောက်သွားတယ်ဆိုတော့ကျွန်တော်တို့ဘာသစ္စာချုပ်သွားတာလဲဘာသစ္စာအစားထိုးတာလဲဘာမှမရှိတာဟုတ်ကလားဒုက္ခသစ္စာချုပ်ဒုက္ခသစ္စာအစားထိုးတို့နားလည်အောင်နော်အဲ့တော့ဒါလေးကိုအလုတ်တင်မပြောခင်မြတ်စွာဘုရားလက်ထက်ကဥပမာလေးတစ်ခုယောဂီတို့ကိုကျေးဇူးဆက်ချင်ပါတယ်မြတ်စွာဘုရားဆိုတော်မြတ်ကြီးတည့်ရဒီလိုပဲညက်နေပိုင်ပေါ့တာဝတိပြေမောဇေရုံရွှေချောင်းတော်မှာကင်းအောင်ဆံပြောမွေးလျော်တော်မူနေတဲ့ချိန်မှာမြတ်စွာဘုရားရဲ့တရားမှာလေဘုရားတရားဟောရင်တရားတရားလားသစ္စာတရားလားအေးဗျာသစ္စာတရားဟောတော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့တရားတော်ဝယ်ပြီးတိုင်းပြီးတိုင်းတော်ကောင်းတို့ရင်မြတ်စွာဘုရားရဲ့တရားတော်ရဲ့အဆုံးမှာလူတွေနဲ့တည်းဒီမာတွေတချို့ကသောတာပန်နေတည်ကြတချို့ကသက္ကရာဂံနေဖြစ်ကြတချို့ကယဟန္တာနေဖြစ်ကြအရိယာတွေများစွာဖြစ်ကြအရိယာတွေများစွာဖြစ်ပေါ်တယ်ဆိုတာအရိယာတို့ရဲ့တရားနာနေတဲ့နာလို့ဗျာတို့ကအရိယာတို့ရဲ့တရားနာနေဆိုတာဘလို့ဟာလဲမင်းတော့နာကတရားနာညာကခန္ဓာလဲနာကဘာလဲလဲညာကဒါဥစဉ်တို့ဒီကနေ့သောကောင်းတို့ကိုကျေးဇူးဆက်နိုင်တယ်ဓမ္မပလင်ပေါ်ရောက်လာတယ်အဲ့နာကတရားနာညာကခန္ဓာလဲဆိုတဲ့စကလုံးတွေရဲ့ကျေးဇူးတွေများကြီးပါတယ်ဘုန်းတွေရဲ့အမတမကျေးဇူးများသောကျေးဇူးရှင်ဓမ္မနာသီဆရာတော်ဘုရားကမိုးကုံးမြို့မှာစတင်ပြီးတော့မှ1993ရိဒ္ဓါကြီးစတင်ပြီးထောင်ပြီးတော့မှဓမ္မရံဒီမဟုတ်ရိတ်တာရေလို့ဖွင့်လိုက်တဲ့ချိန်မှာစတင်ဖွင့်လိုက်ပြီးတော့မှတရားဓမ္မတွေဟောပေါ်ညွန်ပြဆုံဆုံးမှပြတ်တာနေတဲ့ချိန်မှာဘုန်းတော်ကကလီးတဲ့ရှိတယ်ဟုတ်ပါလားတကယ်ကလီးပေါက်ဆနာလေးတွေဒီကနေ့ဒီနေရာကိုရောက်ပြီးတော့ယောဂီတို့ကိုကျေးဇူးဆက်ပြီးတရားဟောနိုင်လိမ့်မယ်လို့ကိုယ့်ကိုယ်ကိုထင်ကုန်မထင်တော့နေ့စဉ်နေ့စဉ်ကြားနာခဲ့ရတဲ့အတေဝနာပစ္စယောကမ္မပစ္စယောဝိပါကပစ္စယောအာဟာရပစ္စယောအိန္ဒြိယပစ္စယောစတဲ့ပဋ္ဌာန်းနည်းတွေနဲ့ဆက်ဆက်ပြီးတော့မှဦးဇင်းတို့ဒီကနေ့ဒီနေရာကိုရောက်လာတယ်လို့လုံးဝအပြည့်အဝကိုယုံကြည်တယ်။နေ့စဉ်နေ့စဉ်ဆရာတော်ကဘုန်းဘုန်းတို့ရဲ့အိမ်ကကျတော့ဟိုဆရာတော်ရဲ့အကြောင်းကအောက်အောက်ချိုလေးကြတယ်။အကြောင်းကအပေါ်ကြတယ်။မနေ့ဆိုဆရာတော်ကဟောပြီးမူလနဗျာသစ္စာနကုလေးခုအလွာအိမ်ကဆန္ဒပါနေ့တိုင်းကြားနေတာပါရဲ့။ဟောညဆိုပြဝဲပြီဆိုလက်ရှိခန္ဓာမတွေ့တာနဲ့နောင်လာဘဝမတောင့်တပဲကြောင်းကြဆွဲဖြင့်အမြဲမပြဝိပဿနာလိလာချင်းကြီးငယ်ကလေးကရလို့ရတာဗျာနေ့စဉ်နေ့စဉ်ကြားနာခဲ့ရတာကနေတော်တို့တဖြည်းဖြည်းနဲ့ဟောဆရာတော်ရဲ့တရားတော်တွေနဲ့ယဉ်သိကျွမ်းဝင်တဖြည်းဖြည်းနဲ့ကိုကိုတန်းကတောင်းဝန်ခန့်ညံ့ပြီးတက်ပြီးတော့မှဒီကနေ့ဆရာတော်ဘုရားရဲ့အနိကတ်တပည့်အနေနဲ့ဦးဇင်းတို့တော်တို့ကျေးဇူးဆက်ခွင့်ကြားနာခွင့်ရတာအထောက်ပံ့အားကြီးတဲ့အထောက်ပံ့နေဖြစ်လာတယ်လို့ပြောတာဒီတိုင်းပဲဆိုတော့မြတ်စွာဘုရားရဲ့တရားတော်ဆိုလဲအမြဲတမ်းအချိန်နဲ့နာကြားနေရုံနဲ့တော့ယောဂီတို့ဘုန်းကြီးတို့ကဟောဘယ်လိုပြောမလဲသောတာပန်တဂရအနာဂံယဟန္တာဖြစ်သွားတဲ့အချိန်မှာမပါလာတော့သေးကြဘူး။ဆရာတော်ဘုရားယောဂီတို့ကိုကျေးဇူးဆက်သွားပြီသား။ပဂရိတာဝကအစင်းနဲ့မှာပါတယ်ဆိုတာလေ။ဘုလိုလေနေ့တိုင်းနေ့တိုင်းကြားနာရတော့နားရင်လာပြီးတော့မှဟောဒီကနေ့ဒီနေရာကိုဒီလိုကျေးဇူးဆက်နိုင်သွားတယ်။ဒါတော့အဲ့တော့
မြတ်စွာဘုရားကိုတော့မြည့်ရတရားဝဲတယ်မှာဒီလိုပဲတစ္ဆာတရားတွေဟောတဲ့ခါကျတော့အဲ့ဒီတရားဝဲတဲ့မှာအထူးကြကြဟိုယဟန်ကြီးလေးပါးကတရားနာလာတယ်ပေါ့ဗျာယဟန်ကြီးလေးပါးဆိုတာအရိယာပြတ်သွားတဲ့ယဟန်လေးပါးကိုရည်ညွှန်းကြလို့ယဟန်တွေကတော့အများကြီးပေါ့ဟုတ်ပါလားအဲ့ဒီမှာယဟန်ကြီးလေးပါးကမြတ်စွာဘုရားရဲ့တရားတော်ရဲ့အဆုံးမှာအကုန်လုံးအတော်ကင်းกว่าယဟန်နာတွေဖြစ်ကြအတော်ကင်းกว่าယဟန်နာတွေဖြစ်ကြတော့အဲ့ဒီမှာငါးပါးမြောက်ယဟန်ပေါ့ဗျာဦးဇင်းတို့ဒီတရားပွဲတွေကဟုတ်ပါလားမြတ်စွာဘုရားတရားပွဲဆိုတာလည်းတော်တော်အများကြီးပဲတရားနာလာကြလားတို့တော့အဲ့ဒီအများကြီးတွေရတဲ့တော်တော်တယောက်တလေတရားတို့တရားမြတ်ရသွားတော့အကျိုးကျေးဇူးအမှန်တရားတော်ဒီကနေ့ဦးဇင်းတို့ဒီတိုင်းပဲတော်တော်ကျေးဇူးဆက်တရားဝေါ်နေတာအကုန်လုံးတရားရလိမ့်မယ်တို့တော့ပဲထင်မလဲရလည်းမရနိုင်ပါဘူးအဲ့ဒီအကုန်လုံးတရားတယောက်တလေလေးရသွားရင်ဆိုတော့ရည်ရွယ်ချက်နဲ့သာတရားကိုလုပ်နေရတာအဲ့ဒီတယောက်တည်းမှာကိုပါဖို့မလုပ်လားလို့လားနောက်ကျေးဇူးတော်ရှင်ဘုဖို့ဆရာတော်ဘုရားကြီးကိုဆရာကြီးဥရှိအောင်မှာရှောက်ဘူးတယ်ဆရာတော်ဘုရားတဲ့မှာလာပါတယ်ဆရာတော်တရားဝဲရတဲ့လူတွေကအများနဲ့ကြိတ်ကြိတ်တူနေတာဆရာတော်ဘုရားကြီးရဲ့တရားဝဲညဝဲတယ်ဆိုဝေါ်ဝေါ်နေနေတာတောင်တောင်မြို့မှာလူကရှက်ရှက်ရာတထောင်ခါလေးဆိုကျောင်းဝင်းကြီးရဲ့အပြည့်အရှံတရားနာပရိသတ်ကအများကြီးဆရာတော်ကြီးရဲ့တရားပွဲထဲမှာတရားနာလာကြတယ်ဆရာကြီးဥရှိအောင်ကဆရာတော်ကြီးကိုမေးဘူးတယ်ဘုန်းကြီးဗျာဆရာတော်ကြီးရဲ့တရားပွဲမှာဘုန်းကြီးရဲ့တရားပွဲမှာဘလောက်ညားပြလာတဲ့ဘုရားတရားနာလာတဲ့အချိန်မှာဟိုဘယ်နှယောက်တော့ညာကျွတ်တန်းဝင်မယ်လို့ဆရာတော်ထင်တယ်လေဗျာဒီလိုရှင်ကြီးကိုရှောက်တော့အဲ့ဒီမှာဆရာတော်ကြီးကပြောတာမောင်ရှီအောင်ကြီးတဲ့မင်းဘယ်နှယောက်လောက်ကျွတ်တန်းဝင်မယ်လို့ထင်လဲတပည့်တော်တော့မပြောတတ်ပါဘူးဗျာတယောက်တလေတော့ပါကောင်းပါနိုင်ပါရဲ့အေးငါလည်းပဲအဲ့လိုတယောက်တလေပါလာရင်တယောက်တလေကျွတ်တန်းဝင်ပါစီတော့ဆိုရင်ရည်ရွယ်ချက်နဲ့တို့ဟောနေရတာဟုတ်ပါလားဟုတ်ပါဘူးအပေါ်ရန်ရှင်မှုကျဲတွေကများတယ်တဲ့လို့တော်တော်ဟုတ်လားတရားလို့လုပ်တဲ့နေရာမှာတော်တော်ကိုလောကအလယ်မှာတော့အပေါ်ရန်ရှင်မှုကျဲရတော့ဘာမှပြဿနာမရှိဘူးတရားလို့လုပ်တဲ့နေရာကတော့အတ္တဟိအန္တရဏာထောကောဟိနာထောပရောတိယဆိုတဲ့အတိုင်းကိုလုံမကူရတာတရားဆိုတာလေတရားလုပ်တဲ့နေရာမှာတော့တကယ်တမ်းတရားအထုတော်တဲ့ပုဂ္ဂိုလ်ဟာလေမထာနော်ဟန်ဆောင်မှုလေကင်းတယ်မထာဒီစကားလေးဘာလဲကင်းလဲတောကလေကင်းတယ်ဟုတ်ပလားဟောတရားမရသေးတာကိုလည်းရတဲ့ရောင်လည်းမလုပ်ဘူးတရားတကယ်ရနေတဲ့ပုဂ္ဂိုလ်ဟာလူတိမာကိုကြောက်တယ်အထာတော့အဲ့တော့မြတ်စွာဘုရားရဲ့တရားပွဲထဲမှာ၄ပါးသောယဟန်တွေကအတော်ကင်းกว่าနိဗ္ဗာန်မဟုတ်ဘူးမျက်မှောက်ပြုကြကိလေသာချုပ်တဲ့နိဗ္ဗာန်ကိုအရင်ရတယ်ပေါ့ဗျာဟုတ်ပါလားခန္ဓာပရိနိဗ္ဗာန်ပြုခန္ဓာနိဗ္ဗာန်ကတော့အသေးမရမှာဘူးဗျအဲ့တော့ယဟန္တာကြီး၄ပါးပေါ့ဗျာနော်ယဟန္တာကြီး၄ပါးဖြစ်သွားတယ်ပုထုဇဉ်ယဟန်ကလည်းဘေးကနေတရားနာတယ်၅ပါးမြောက်ယဟန်ကဩဒီကနေ့တရားနာတော့ရအဖိုးတန်လိုက်တာခန္ဓာဉာဏ်ရောက်လှုပ်လှုပ်တဲ့နေရာမှာငါရှိမှကြည့်အောင်အင်မတန်မှသုပရိပါဏာစာနုတ်တရံပုံညာကိတ္တံအစုံဘုန်းရှင်ကြီးမတဲ့တန်ခါကုန်ရဲ့ပြည့်စုံတဲ့ရှင်ကောင်းရှင်မြတ်ချွေလေးအမြင်မှန်ရသွားကြရဟန္တာဖြစ်တယ်လို့မသုံးဘူးအမြင်မှန်ရတယ်လို့သုံးအမြင်မှန်ရသွားကြတဲ့ပုဂ္ဂိုလ်ကြီးတွေကအားကျလိုက်တာအမြင်မှန်ရသွားတဲ့ပုဂ္ဂိုလ်ကြီးတွေကအားကျတဲ့အတွက်သူတို့ရဲ့တရားရှုဖို့မဟုတ်ဘူးနိနနိတယဥပနိတယလေးတွေအတော်မေးုံမယ်သူတို့ရှုဖို့မဟုတ်ဘူးလေငါတို့နှီးသွားယုံမယ်ဆိုပြီးတော့ပုထုဇဉ်ယဟန်ကသွားတယ်ယဟန္တာကြီး၄ပါးထံမှာသွားမယ်အမေးဖြစ်တလုံးမှာသူအဲ့တော့ပရမသုံးယဟန္တာကြီးနဲ့သူရောက်သွားတယ်ပရမသုံးယဟန္တာကြီးနဲ့ရောက်တော့မေးတယ်ဗျာဒါစာလုံးတော့တော့ဂိတာဝတာခေါ်အာဟုသောဘိက္ခုနောတတနံသုံးဤတုတ်တံဟောတိအမြမလို့ပြောတော့အရှင်ဘုရားဒီကနေ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောကြားအပ်တော့တရားတော်မြတ်တွေနာပြီးတော့မှအလုတ်လုတ်သွားတယ်ရှုသွားမှတ်သွားတယ်နိနာမိတ်တရားလေးအခြေခံဝိပဿနာရှုသွားတယ်အလုတ်တင်သေးတယ်အလုတ်လုတ်ပုံလေးတွေတပည့်တော်ကိုချီးမြှောက်ပါဦးဘုရားလို့တပြောတာဗျအပရမသောယန္တာကြီးကတော့တော့စပြီးတော့ဟာငါရှင်နဲ့မခတ်ပါဘူးကွာတဲ့ငါတို့အလုတ်လုတ်သွားတာကွာတဲ့မင်းတကယ်အလုတ်လုတ်သွားတကယ်လို့အဟုတ်ဖြစ်တဲ့တရားပါကွာတန်တိတ်ကြီးကအကာလီကဧဟိပတိကရာကုန်တော်ခြောက်ပါမှာပါပိသားတန်တိတ်ကြီးကကိုယ်တိုင်မြောင်ကြည့်တန်တိတ်ကိုဆိုပါလေအကာလီကအခုဖြစ်ပြမြတ်ကိုရင်နဲ့အေးချမ်းမယ်လားပြောတာဟုတ်လားတန်တိတ်ကြီးကအကာလီကဧဟိပတိကဧဟိလာလဲပါပတ်တာရွှေ့လဲပါယောဂီတို့ဘုန်းကြီးတို့ခန္ဓာ၅ပါးယုံနံတရားကြီးကအရှုခံတရားခန္ဓာ၅ပါးကြီးကဟေးရှုစမ်းပါဒီမှာဖြစ်ပြီးတော့ပြက်ပြနေတယ်လို့မပြောပြမယ်ပြောပြတကယ်တော့ယဟန္တာကြီးကတော့လားစတုံတယ်မဟာဗုဒ္ဓနဂေတဝတ္တနုခောအာဟုသော
ဘေခုနောဓာတ်တန်တော်သူဝိတုဒ္ဓဟောဒီငါရှင်တဲ့လွယ်ပါတယ်ကွာတဲ့မင်းတို့နေ့စဉ်နေ့စဉ်သင်ထားတဲ့တရားထဲမှာပါပြီးသားယောဂီလိုပြောနေတာအရှုကံတရားဓာတ်ကြီးလေးပါဓာတ်ကြီးဘယ်နှပါတယ်လဲပထဝီအာဘောဓာတ်ကြီးဘယ်နှပါလဲမာမှုပြောမှုယိုစီမှုပွက်စီမှုဟုတ်ပါလားအဲ့ဒီသဘောတရားလေးတွေရဲ့ဖြစ်ပုံပြက်ပုံညင်ရဲ့ငါရှင်ရဲ့အဲ့ဒါအမြင်မှန်ရပါပဲသိချာမှတ်တာယဟနာကြီးပြောတဲ့စကားဓာတ်ကြီးလေးပါရဲ့ဖြစ်ပုံပြက်ပုံအရှုကံတရားဓာတ်ကြီးဘယ်နှပါလဲယောဂီတို့နားလည်လောက်ပြောရမှာကျွန်တော်ဟိုဟိုဟာလေးနဲ့ချိန်ဆိုးပြီးတော့စလို့ပြောရမှာဆိုတော့ရှုကံတရားဓာတ်18ပါရှိယောဂီတို့နေ့လည်နေ့လည်အသင်သွားတာအခန္ဓာဘယ်နှပါလဲ6ပါအတိုက်တယ်6ပါအပွင့်တယ်63လေးဘယ်လောက်လဲ18အခန္ဓာ6ပါကပါလေမျက်စိအကြည်မနောဘဝအကြည်အတိုက်တဲ့6ပါးကပါလေအစင်အတန်အနတ်အရတာတွေးထိစရာကြံတွေးစရာအပွင့်တဲ့6ပါးကပါလေမြင်စေတွေးတော်ကြံစီစိတ်ကောင်းပြီတဲ့ဒါကဘုံဘုံတို့ဒါယောဂီတို့နားလည်လဲအောင်နေ့လျာပြင်သွားတဲ့အရှုခံလေးကိုညက်ပြီးတော့ထည့်ပြောတာပထမယဟန္တာကြီးပြောတာကတော့ဒီလိုပထဝီတေဇောအဘောဝါယောအာပူမှုသဘောအေးမှုသဘောမာမှုသဘောကြောက်မှုသဘောယိုစီးမှုသဘောပွဲစီးမှုသဘောဝါရောက်ဆိုတဲ့လေရဲ့ဝင်လေထွက်လေရဲ့အဲလေရဲ့သဘောဝင်တဲ့သဘောတိုးတဲ့သဘောထွက်တဲ့သဘောအဲ့ဒီအရာမျိုးပေါ့ဗျာအဲ့တော့ဓာတ်ကြီးလေးပါရဲ့သူပြောသွားတာကတော့ဘယ်ရှင်းပါလဲဘယ်အရာလေးလဲချူလိုက်ချူလိုက်မြဲသလားဖြစ်ပြီးတော့ဓာတ်ကြီးလေးပါလည်းဖြစ်ပြီးတော့မာရာလေးလည်းဖြစ်ပြီးတော့ပြော့တာလေးလည်းဖြစ်ပြီးတော့ယိုစီးတဲ့သဘောလေးလည်းဖြစ်ပြီးတော့လှုပ်ပါလှုပ်ပါတက်တက်ကြွကြွဟုတ်လားဖွဲ့စီးတဲ့သဘောလေးလည်းဖြစ်ပြီးတော့ဩသူတော်ကောင်းတို့ဩမာတဲ့သဘောလေးလည်းဖြစ်ပြီးတော့အေးတဲ့သဘောလေးလည်းဖြစ်ပြီးတော့အေးတဲ့စတုံနဲ့မဟာဗုဒ္ဓနဲ့ကိတဝါဒခေါ်အောင်တော့ဘေခွနောဓာတ္တနာသူ위တော်တော်ဒီငါရှင်တဲ့အဲ့ဒီလိုပဲကွာတဲ့မင်းအဲ့ဒီဓာတ်ကြီးလေးပါရဲ့ဖွဲ့စီးမှုယိုစီးမှုမာမှုပြောမှုသဘောလေးတွေမင်းအဖြစ်ပြက်မြအောင်ရွှေ့ရင်ပြင်မှန်ပဲကွာသူရခဲ့တဲ့လီလန်းလေးကိုပရမယဟနာကြီးဖြည့်ပေးလိုက်တယ်အားလုံးဒေရှာမတ်ဒေရှာနာတော့အဲ့တော့ပုထုဇဉ်ယဟနာစဉ်းစားတယ်တော့ယောဂီတို့လိုပေါ့ငါတို့ဓမ္မရံဒီမောကုကြီးတာမှာတရားစကံတောက်ဝင်တော့ဆရာတော်တို့ခေါ်လိုက်တာကဖြစ်ပြက်ခန္ဓာငါးပါးဖြစ်ပြက်မြင်မှသောတာပန်တိမဲ့တက္ကရာကအနာကယဟနာဖြစ်မယ်လို့ဟောတယ်ထိုင်ပရမယဟနာကြီးကဖြည့်လိုက်တာကတကြီးလေးပါလို့ပြောတယ်ငါတို့သိထားတာလည်းလွဲနေတယ်ပုထုဇဉ်ကတွေးတယ်အပြင်နောက်တစ်ပါးကိုသွန်ပေးအောင်မယ်တေချာသေးဘူးသူဒါနဲ့ဒုတိယယန္တာကြီးနာကိုသွားတယ်ပုတုဇဉ်တော်ရှာရှည်တဲ့အမျိုးဟုတ်ပါလားဒီနေရာကဒီလိုနည်းနဲ့ဘုရားဟောတဲ့ဥပနိတရားကြာကြာဟောပေးပါတယ်ပြောလက်မခံဘူးကွာဟိုနေရာပြည်လိုက်ရမှာဒီနေရာပြည်ပြောကျင်တာကတော့တော်အောင်နဲ့ကျေးဇူးရှင်မဟာကြီးဆရာတော်ကြီးကဟောတော့လဲနေဘယ်အောင်ကြောင်းတရားပဲဟုတ်ကလားကျေးဇူးရှင်လေဒီဆရာတော်ဘုရားကဟောတော့လဲဘယ်အောင်ကြောင်းလဲရဲရဲပြောဘယ်အောင်ကြောင်းလဲစွန်လုံးမဟာစီတဲ့ကိုဝေဘူးဘယ်နည်းနဲ့အထုပါတော်တော်ကောင်းတို့ဘယ်ရောက်ကြောင်းတရားလဲတပတ်ပါလေဆရာတော်ကြီးတွေရတော်တော်တော့နိဗ္ဗာန်ရောက်တော့အေကောတမောနိဗ္ဗာန်ဆိုတဲ့ကြောင်းလေးရှိတာဒါမဲ့သူဆရာနဲ့သူ့တာဝါကဥပမာဘေးပုံလေးတွေရတော့နည်းနည်းစီခွာကြတယ်အဲ့တော့ပြည်နေတဲ့ဦးကတော့ဘယ်တော့မှပေါင်းပေမခတ်ဘူးဒါလေးကိုတပတ်ပေါ့ငါတို့ကတော့ကုတ်မှငါတို့ကတော့စီမှဆိုရင်ငါတို့လိုသေးတယ်လို့မှဟုတ်လားကိုကိုတိုင်းကသူများနည်းကိုနားမလည်သူများသမှုဝိပန်းတယ်ဟုတ်ကဲ့ပြောချင်တာကတော့ကိုကိုတိုင်းကဘယ်လိုပြောမလဲကိုယ့်ရဲ့ရင်ထဲမှာကိုယ့်ရဲ့တရားအထုတဲ့ယောဂီပုဂ္ဂိုလ်ကဝန်စာပြည့်ထားဖို့မလိုဘူးလားအမတန်အရေးကြီးတဲ့သတော်လို့တာဟုတ်လားအဲဘုအမတန်ဒီမဟုတ်ကြီးတာမှာတရားစကားလာဝင်လာတဲ့ဆူယူတွေရပြီလားမင်းဘာမှမရယောဂီတကွာကိုတော့တော်တော်ညံ့တယ်လို့မှတ်အမနဲ့မနဲ့တော့ယောဂီတို့မူလနာတရားသစ္စာနှစ်ခုလေးခုအလွားဒီလိုဆိုရှုကံတရားခန္ဓာ၅ပါးယုံနာနှစ်ပါးနောက်ညတရားဝေပင်ဣမာယဓမ္မအခြေခံခေါ်တယ်စောက်လျရတော့တည်တည်လေးပဲယောဂီတို့တရားစကံပွဲတစ်ခုလုံးရဲ့အနည်းချုပ်ပါဒီထဲမှာတပတ်ပါလေလားဟဲ့ဒါနဲ့ဒုတိယယန္တာကြီးနာသွားပထမကသွား၄ပါးကိုပြောလိုက်တာဟုတ်ပထဝီတေဇောအာဘောဝါယောသူမရှင်းဒါနဲ့ဒုတိယယန္တာကြီးနာရောက်ဧတဝတာခေါ်အောင်တော့ဘေကုဏတဒနာရှင်ဖျားရှင်ဖျားအမြင်မှန်ရပုံလေးရှင်ဖျားအရှုကံနဲ့ရှုကံကိုက်ပုံလေးပြောပါအောင်ယောဂီတို့ပေါ့ဟုတ်လားအရှုကံဆိုပါခေါ်လဲရှင်ဖျားတယောက်နဲ့တော့အခန်းထဲကြတာမဖြစ်မနေတချို့ပြောကြတာပဲဟုတ်လားအရှင်ဖျားရဲ့အရှုကံရှုကံနဲ့ဖြစ်ပြက်နဲ့မကိုက်ပုံလေးအမြင်မှန်ရပုံလေးတပိတော့မရပါအောင်ပေါ့အမေးတာပဲအဲ့ဒါမှဒုတိယယန္တာကြီးရှေ့လိုက်တဲ့တတော်ကောင်းတွေခ
ခန္ဓာနဲ့ပြင်းစင်ပြင်းပြင်းစားနဲ့ကိတဝတာခေါ်အောင်တော့သတိအဖြစ်ပေါ့ဗျာခန္ဓာနဲ့ပညာနဲ့ဆိုတော့မြန်မာလိုပြောကြသလိုအရှုခံတရားခန္ဓာဘယ်နှပါးလဲအေးတဲ့ငါရှင်တဲ့ခန္ဓာ၅ပါးရဲ့ဖြစ်ပုံပြက်ပုံမြင်ရင်အမြင်မှန်ပဲမင်းအရှုခံတရားခန္ဓာ၅ပါးကိုမြင်အောင်ကြည့်ယောဂိတို့အရှုခံတရားခန္ဓာ၅ပါးနေ့လည်နေ့လည်ဆိုသင်ပြီးသားအာယတနာ၁၂ပါးအတွင်းအာယတနာဘယ်နှပါးပြာယတနာဘယ်နှပါးရယာနာ၆ပါးဗျာနာ၆ပါးပေါင်း၁၂ပါးနေ့လည်တိုင်းអော်နေတာဟုတ်ပလားမောစိတ်ဓာတ်និបត្តិနာရှုကံတရားဘယ်နှပါးလဲအပြည့်အဲ့တယ်ဘယ်နှယောက်လဲကဲစာမှုပွဲစိတ်ရမယ်နည်းကြည့်ရအောင်အတွေ့အဲ့တယ်ဘယ်နှယောက်လဲအိမ်တယ်ရဘယ်နှယောက်လဲ၅၆နှစ်လေးတင်လာပြီလားလေဟုတ်လား၅၆နှစ်ဆိုချက်ကနာပြီးတာမဟုတ်ဘူးလေဟဲ့၅၆နှစ်ဘုန်းကြီးအတိတ်ဆိုင်ပြီးတာအောင်းမနေအောင်ဟဲ့၅၆နှစ်ဆိုတာစိတ်အရှုကံတရား၁၃ပါးကိုပြောတာဟုတ်ပလားအဲစိတ်ဓာတ်និបត្តិနာရှုကံတရား၁၃ပါးဆိုဒီမှာအပြင်ဧည့်သည်၅ယောက်အတွင်ဧည့်သည်၆ယောက်အိမ်သည်၄ယောက်ဒီလောက်တင်ထားတာတော့မိနေဒုက္ခပဲဟုတ်ပလားအပြင်ဧည့်သည်၅ယောက်ဆိုဒီမှာမြင်စိတ်ကြားစိတ်ခံစိတ်စားစိတ်အနာကောင်းစိတ်အတွင်ဧည့်သည်၆ယောက်ဆိုဒီမှာလောဘစိတ်ဒေါသစိတ်မောဟစိတ်အလောဘစိတ်အဒေါသစိတ်တွေးတော်ကြံစီစိတ်အိမ်သည်၄ယောက်ဆိုဒီမှာလေးကိုထုတ်သောစိတ်လေးကိုသွင်းသောစိတ်မောတာပြောရတာဟုတ်တယ်ဟိုတရားဟောမလားတင်နှံ့မြဟောမလားနေလေဟုတ်ပလားဒါတွေအချိန်ကန်ကြကြနားလေအောင်လုံလုံစွာလကားပြောတာမဟုတ်ဘူးဗျာတကယ်အလုတ်တင်တရားဟောတဲ့အချိန်မှာအကျေးဇူးရှင်ဆရာတော်ဘုရားကမနဲ့ကအောင်စွန့်ဖို့ဆိုတရားဟောနေလဲဆုံးပါတယ်အလုတ်တင်တရားဆိုတာကွာဟေးမောင်ကေတို့မောင်ဇောတို့ဘယ်လိုမှတ်ထားတော့ပြောတာအလုတ်မလုတ်ထားပဲနဲ့ဟောလို့မရဘူးဟောလုတ်ထားတော့ကြီးကြီးကျယ်ကျယ်ဦးစင်းတော့အလုတ်တွေအများကြီးလုတ်ထားတော့လာမဟုတ်ပါဘူးလုတ်ထားသလောက်လည်းယောဂီကိုကျေးဇူးဆက်ပေးတာဟုတ်ပလားတာဝန်ကြီးတယ်ဒီနေရာဆိုတာဟုတ်ပလားအဲ့တော့ကြည့်ပါအဲဒုတိယရဟန္တာကြီးကပြောတဲ့ခန္ဓာ၅ပါးရဲ့ဖြစ်ပုံပြပုံတဲ့ပြောပါတယ်လေသူပြောတာမမှန်ဘူးလားအဲအရှုခံတရားစိတ်တဏှုပ္ပန္န73ပါးလဲခန္ဓာ၅ပါးကလာတာပဲအရှုခံတရားဝေဒနာနုပ္ပတနာဘယ်နှပါးလဲ72ပါးသဘောပဲစိတ်ရမယ်တဲ့နော်တယောက်ချင်းဟုတ်လားအဲအခုလုတ်တင်တရားကြီးရပြီတော့မှတယောက်ချင်းမေးမှတယ်နော်မကောင်းလားမေးအဲ့တော့မေးမယ်ဆိုတော့ဒါရန်ကုန်ယောဂီကတော့မသိဘူးမဟုတ်ဘူးယောဂီကတော့မေးကြိုက်တလောက်မေးလို့ရတယ်မဟုတ်ဘူးမြို့ကယောဂီပြောတာအဲ့ဒါရှင်ပြရတဲ့ဆောင်းညာချစ်တလောက်ထားတပြည့်တော့တောင်းတောင်းပြီးတယ်တကယ်လဲကျွမ်းတယ်တော်ရုံတိုင်ရုံဓမ္မဂရိကမဟုတ်ဘူးပလင်တော်မတဲ့ယူသွားမယ်ဟောအမတန်အဲ့လောက်တောင်းတောင်းပြအောင်တက်တာဒါနဲ့လည်းတက်လာတဲ့ဘုံတို့တရားကိုဆရာတော်ကမဟုတ်ဘူးမြို့မှာတရားလာခေါ်တယ်မန္တလေးကနော်အဲ့တော့မဟုတ်ဘူးယောဂီတွေကဒီလိုပဲအမတန်မှကျွမ်းကျင်နေတော့ဘုန်းကြီးကဆောင်းညာမေးမယ်ဆိုရလာတော့အရှင်ပြရကြိုက်တာမေးဖို့ယောဂီကအော်ရတယ်ဘောအမခက်တီတီပဲအဲ့တော့ဆရာတော်ကအတိတယ်မဟုတ်ကယောဂီတောင်တိတော့သူကဆရာတော်ကဘာမှပြောညံမလို့နဲ့စပိုင်းမမေးပဲနဲ့ကဲတဲ့တက္ကမကြီးတွေဖြီးပါတဲ့စပိုင်းတမများဘယ်နှချောင်းပါလဲတဲ့ပြားကိုတုတ်ရတယ်အထဲမမေးများမေးတာလေအခန်းထဲကျမှတွေ့အခုမတွေ့နဲ့ပါအချိန်ကမရှိဟုတ်တယ်ဗျာမဟုတ်ယောဂီကစကောက်လောက်ကတည်းကသူတို့ပါတယ်တကယ်တကယ်အမလီဟိုနေရာဆိုလဲဆက်ဆက်ဒီနေရာဆိုသူတို့ပါပြီးသားအော်ဒါကြောင့်မလို့တော့မုဂ္ဂိုလ်ယောဂီတော်တော်များများအများတန်းပြောရဆိုခြေသွက်လက်သွက်ယောဂီတွေမှာတော့မုဂ္ဂိုလ်ယောဂီတွေပဲနော်လောဘဒေါသမောဟမူလနိစ္စယောဂီတွေမှာလည်းတော့မုဂ္ဂိုလ်ယောဂီတွေပဲဆိုင်ရနာပေါ့ယံဖြစ်တာလည်းဒီယောဂီတွေပဲဟုတ်ပလားကထားတော့အဲ့မှာဒုတိယယဟန္တာကြီးကဖြေလိုက်တော့ခန္ဓာ၅ပါးယုံနဲ့တပါတော့သူကဖုတုဇဉ်ဆိုတော့တွေးလိုက်တာဟောတဲ့မန်တော့မန်နဲ့တကယ်တော့ဟုတ်တယ်ရဟနာကြီးဖြေလိုက်တဲ့သလားခန္ဓာ၅ပါးယုံနဲ့တပါဖြစ်ပြမြင်မှန်တယ်ဒါပေမဲ့သူတို့တွေကရဟနာဖြစ်တာတပါးနဲ့တပါးတူလဲမတူကြဘူးရှားရှိတာပုထုဇဉ်ဆိုသူနေရတဲ့သူနေသူဟန်တဲ့တော့မှန်နေတာနော်အဲ့တော့ရှားနေတဲ့ဘလို့လဲမသိဘူးတဲ့အဆင်မပြေဘူးတဲ့ဒီတိုင်းဆိုမဖြစ်သေးပါဘူးတဲ့ငါမှန်တော့မှန်နေတယ်တဲ့မထူပါဘူးတင်းတော့အမြင်မတူပါတော့နောက်တပါးစီသွားမေးတာကောင်းပါတယ်နောက်တပါးစီရောက်လာတာပဲ၃ပါးမြောက်ရောက်လာပြီနော်ဟုတ်လားတချို့လေဒီတိုင်းပဲနိနနေတရားခံပြီးတော့မှလေဒီရိတ်တာပေါင်းစုံတော့ဝင်တာအခုတည်းကဘာလို့မှမသိတဲ့ယောဂီကပါသေးတယ်သူဟုတ်လားဘယ်နေရာရောက်ရောက်ဆံသမားပြီးတဲ့ကမ္မတောင်းကြက်ကြက်နာနာတင်ကြက်ကြက်နာနာလုပ်ကြည့်ဟုတ်လားတကယ်တမ်းဒီနေရာရောက်ရင်ဒီနီးတဲ့အတုတော့မှဆိုဒီရဲ့ဘုဟုဆရာတော်ဘုရားရဲ့ဥပနိဒ္ဒနဲ့အတုမှဆိုကြက်ကြက်နာနာလေ့လာကွာအဲကျေးဇူးရှင်မာသီဆရာတော်ဘုရားရဲ့နိနနေတဲ့အတုမှဆိုကြက်ကြက်နာနာလေ့လာပြီးမှအလုပ်လုပ်ဟုတ်လားကျေးဇူးရှင်တဲငွေဆရာတော်ရာကြီးအလုပ်တွေနဲ့အလုပ်လုပ်တော့မှဆိုကြက်ကြက်နာနာလေးလာပြီးမှအလုပ်လုပ်ဟုတ်ကလားဒါကိုပြောတာဗျအလုပ်လို့ဆိုတာခုကတော့တောင်လို့လို့မြောက်လို့လို့ဟိုဆက်ဆက်ဒီဆက်ဆက်
လောကအလယ်မှာလောကစကားလုံးနဲ့ပြောကြမှာဆိုတော့ကျွန်တော်တို့ညီနော်စီဝါရီလုပ်တဲ့ပုဂ္ဂိုလ်ရယ်တောင်ရောင်းမှမလို့မြောက်ရောင်းမှမလို့တောင်ရောင်းမှဖះမြောက်ချောင်းရှိပြီပဲစီဝါရီကဘယ်တော့မှမချမ်းသာဘူးကွာသူကတောင်လို့လို့မြောက်လို့လို့ဖြစ်တာဟုတ်တခုတည်းကိုရောက်ချမလို့တော့တဘောပါရဲ့လားလောကုတ္တရာအလုံးမှလည်းဒီတိုင်းပဲတတ္တရာရဟန္တာကြီးနာသွားမေးတယ်အာရှင်ဘုရားအမြင်မှန်ရအောင်လို့ပြောပါဦးရှင်ဘုရားတို့တပည့်တော်တကယ်ကိုလူချင်းတို့ပါအဲတော့တတ္တရာရဟန္တာကြီးကပြောတယ်ခန္ဓာနာအာယရဏနဲ့ငိတဝလာခေါ်အောင်တော့ပြောတာပဲယောဂီတို့နေ့တိုင်းသင်ထားတဲ့တရားတွေတရားအာယရဏဆိုအာယရဏ6ပါးတနည်းအာယရဏ12ပါးအတွင်းအာယရဏ6ပါးအပြန်အာယရဏ6ပါးเนาะအဲ့ဒီအာယရဏ6ပါးမျက်စိနဲ့မြင်သမျှနားနဲ့ကြားသမျှနှာခေါင်းကမွေးသမျှနံသမျှအဲ့ဒါလေးတွေကိုတာဖြစ်ပျက်ရှုငှရှင်အမြင်မှန်နဲ့ไก่3ပါးသမီးတာဘယ်နှမျိုးဖြစ်လဲပထမက4ပါးပြောတယ်ဒုတိယက၅ပါးပြောတယ်။သိချာမှတ်တော့လူယောဂီတွေနဲ့အကြောင်းတိုက်ဆိုင်တော့လို့ဟေးတတရာက၆ပါးပြောတယ်ရှုပ်သွားပြီ။၄၅၆ဖြစ်သွားပြီ။ဒါနဲ့ဟာဒုက္ခပဲတယောက်တည်းမျိုးပြောနေတပါးတည်းမျိုးပြောနောက်ဆုံးယဟန္တာနာသွားအောင်မယ်။နောက်ဆုံးယဟန္တာ၄ပါးမြောက်ယဟန္တာနာသွားတယ်။အဲ့ဒီမှာနောက်ဆုံးယဟန္တာကြီးကဖြေတယ်ကိုယ်ကပြောကြပါသူဗျာယောဂီတို့အများကြီးဟောကျင်တယ်လို့အလုံးစုံသောတရားဟောတာဖြစ်ပြရှုပ်သွားတာဟောပြောချတာ။အလုံးစုံသောတရားတဲ့ဆုံးလေးပါးမြောက်ပါဗါတယ်လေချွင်းချက်ရှိသေးလားရှုကံတရားခန္ဓာဘယ်နှပါရှုကံတရားအာယတနာဘယ်နှပါ12ပါးရှုကံတရားစိတ်တဏှုပ္ပတနာဘယ်နှပါရှုကံတရားဝေဒနာဥပ္ပတနာဘယ်နှပါအဲ့ဒါတွေအကုန်ကြိုက်တာရှုတယ်အကုန်လုံးကအမြင်မှန်တယ်ဟုတ်လားတိုင်းမဲ့တော်အောင်လုံးချလို့တော့မရဘူးဟိုဘယ်လိုပြောမလို့တရားထိုင်တဲ့အချိန်ကျဒါတွေကရွတ်နေရမှာမဟုတ်ဘူးအခုလိုသင်တန်းပြီးနေတဲ့အချိန်အလုတ်တင်နေစေဒါတွေကိုကလိလမှတ်တာထားတကယ်အလုတ်လုပ်တဲ့ခါကျတော့ဒါတွေမလောင်ကညံနဲ့တာလွယ်ဘူးဗျာပြောရတာဟုတ်လားအဲ့တော့လေးပါးမြောက်ရဟန္တာကြီးကပြောရတာအဲ့တဲ့မင်းအကုန်လုံးကိုကြည့်ပါမင်းအမြင်မှန်ဆိုတော့ပုတ္တုဇဉ်ကပို့ဆိုးတာပေါ့ရှုပ်တာပေါ့ပထမပြောတော့က4ပါးနောက်5ပါး6ပါးနောက်အလုံးစုံဆိုတော့ဒုက္ခတွေကိုရောက်ရောသဘောပေါက်လိုက်သူအားလုံးလည်းဒီတိုင်းပဲဘယ်နေရာရောက်ဟောတဲ့ခန္ဓာ5ပါးရုံနဲ့တော့ဖြစ်ပြရှုကြိုက်တာပြောဟုတ်ကဲ့လားအဲ့တော့ဖုန်းတို့ရည်စရာလေးပြောဦးမယ်အပြင်းဦးလည်းမမတရားတဟောတဲ့ခါကျတော့ဖုန်းတို့ရဲ့ဒီရဲ့ပေါ့နော်မဟုတ်ဓမ္မတန်တိကရုဓမ္မကအခြားသောဌာနကယောဂီလေးတယောက်ကတရားစခန်းလာဝင်တယ်ဟာတဲ့သူမဟုတ်ဖွဲ့ရတဲ့တရားထိုင်တဲ့နေရာမှာတရားနည်းပြတဲ့နေရာမှာစကြနာနာတင်တယ်တို့လိလအောင်မယ်ဆိုတခြားသောဌာနကယောဂီလေးကတရားစခန်းလာဝင်ရောအဲ့မှာစခန်းလာဝင်တဲ့ခါကျတော့ကိုယ်စံတော့သုံးဝိုင်းကြတော့၅ရောက်တဝိုင်းပေါ့ဗျာသူကြွေးတာเนาะ၅ရောက်တဝိုင်း၅ရောက်တဝိုင်းဆိုတော့ကဲတို့မဟုတ်ယောဂီကတော့တော်တော်တင်ထားပြီးသားကိုစုကံတရားခန္ဓာဘယ်နှပါလဲခန္ဓာမယမသစ္စာဖြစ်ပြီးတော့ဗာလဲသူအလုံးစုံသူအလုံးစုံဖြစ်ပြရောချတာသူကဒါနဲ့နောက်ရမနေကြတော့သူကဟိုယောဂီရတယ်တကယ်တော်တော်တရားစခန်းကိုအချိန်ချင်းဝင်ထားတဲ့ယောဂီဖြစ်တယ်ဒါကနေကိုစံတော့ရိတ်တာမနေ့လေ10နာရီခွဲ7နာရီပေါ့ဗျာအမေစားလွတ်ပြီကျွန်တော်ဟလာရေခိုင်းယောဂီပေါင်းတော်ကောင်းတို့လွတ်ရှင်လို့မှများလို့များအတော်အာရဘောဇနာများကိုလုခံဖုံးမေးသုံးဆောင်နိုင်ရန်အတွက်အာရဘောဇနာဆောင်ကိုတွာလန်းနိုင်ကြပါပြီဆိုယောဂီလိုလိုပေါ့ဟလာရေမနေ့ဆိုကြည့်လိုက်ရတာဇပွဲဝိုင်းကလေ6ရက်တာမြတ်ပြီတူနေရာသူမမှတ်မိယောဂီရဟန်တကိုကြာလားဟုတ်လားဟိုမှာဟွာဟွာဟွာလို့မဟုတ်ဘူးတော်ကောင်းတို့လာတဲ့ရန်သူကယောဂီတို့ကလာခါတဲ့စွန်းသားကြောင့်ဆင်းပြီးတော့နောက်ကြတဲ့ခြေတော်သက်ဆက်ပေါက်ပြီးတော့လာဟိုယောဂီအလုံးမို့သူကတခြားရိတ်တာလာတယ်ဆိုတော့သူကသူ့အမှတ်နဲ့သူလာတာကဲဂျိုးအိုက်မရမမရရဟိုတို့ရိတ်တာဗာကျွေးလဲဆိုပြင်ဦးလဲမှာကြောက်ချက်ကျွေးကြောက်တယောက်နှလုံးလုံးစကင်းနဲ့ကျွေးတယ်ကဲအဲ့တော့ယောဂီတွေလွတ်လိုက်ပြီသူကဘာဖြစ်ဆိုတော့ကြံတဲ့ယောဂီတွေအကုန်ပြည့်တယ်သူကမရောက်လာသေးမရောက်လာတော့ဘယ်ရောက်မလဲသူကတရားစခန်းဒီဗိမ့်မှန်နေရတယ်စွန်းစားသွားပါမယ်သူကစွန်းစားနောက်ကျစွန်းကမှာပေါ့တနေကုန်မှာတနေစားဟုတ်လားသူကအမှတ်နဲ့လာတယ်သူကကြွားတယ်လမ်းနဲ့ကြွားတယ်လန်းတယ်သူကကြွားတယ်လန်းတယ်တဲ့တော့ဟိုကအထဲရရတူတူနဲ့တဝိုင်းနဲ့ကြတဲ့ယောဂီကသမင်းတပကံကုန်ဘူးသူကအထဲထဲမရောက်သေးဒါနဲ့ဟို၄ယောက်ကစောင့်ချင်တယ်ဟောတော့ဟိုယောဂီလေးကငါတို့နဲ့အနေတန်းအမြဲတမ်းဝင်နေကြမဟုတ်ဘူးတဲ့မျက်နှာစိမ့်ထင်တယ်စောင့်ကြအောင်ပါပေါ့ရဲစောင့်တယ်သမင်းတပကံကုန်ပြီယောဂီကစောင့်တယ်မလာနဘကံကုန်မလာသုံးကံကုန်ပြီရောက်မလာအဲ့တော့ကဲမထူးတော့ဘူးဟေးဘယ်လိုလုပ်မလဲကဲတဲ့ယောဂီကနေမကောင်းလို့နေမှာမလာတော့ထင်တယ်တဲ့ဆိုတော့ကျုပ်ကတယောက်ကိုနှလုံးကျွေးရတာစက်ကိုဘယ်နှလုံးကျွေးရလဲနောက်ကြတဲ့ယောဂီကမလာဘူးထင်တဲ့အခါကျတော့ယောဂီ၄ယောက်ကတယောက်မျက်နှာတယောက်ချင်းမျက်စပြည့်လုံးလုံးနဲ့တွေ့ကြဆုံး
ကဲမတူးဘူးဆိုတော့မှအဲ့တော့ကတော့ဘူဘေးစနေမဟုတ်ဘူးလေအဲ့တော့ခါကျတော့ကဲအဲ့ကျုပ်နှလုံးယောဂီလေးရဝိုင်းတွယ်လိုက်ကြတော့ဗျာစားလို့လည်းပြေဟိုယောဂီကရောက်လာပြီကြွားတယ်လမ်းနဲ့ကြွားတယ်ထိုင်နေထိုင်နေထိုင်နေထိုင်လိုက်ထိုင်လိုက်ရောကျုပ်ကရှိသေးလားဘယ်မှလည်းမကြည့်သူကသူ့မနဲ့သူပဲအဲ့နဲ့ကျုပ်ချက်ကဟိုဟိုလေးယောက်ကတို့မဟုတ်ဘူးယောဂီကလေမဟုတ်တာလုပ်ပြနေမှာလည်းယောက်မရှိဟန်ဆောင်ကောင်းတာလည်းတယောက်မရှိဘူးဟိုကလည်းထိုင်လိုက်ကျုပ်လည်းမကြည့်ဘူးအမေတယောက်နဲ့တောင်မသိတယ်လို့ပဲလက်ပုံကဒါနဲ့ဟိုကထိုင်လိုက်ထိုင်လိုက်ကျုပ်ကမရှိတော့ဘူးသူ့အမတ်နဲ့သူကမင်းစားလဲတော့ကျုပ်ကမင်းစီစမ်းလေးနဲ့အဲကျုပ်အချင်းရင်းလေးနဲ့မရှိတော့ပါလားမရှိတော့ပါလားဒါအိုင်တရပြီးသွားဒုတိယရရောက်လာဒီတိုင်းနဲ့ယောဂီကအမတ်မရှိဘူးဟိုလေးယောက်ကအမတ်ရှိတယ်အမတ်ရှိတဲ့ယောဂီကငတ်တာနောက်တစ်ရက်လည်းဒီလိုပဲသူခင်းတဲ့တူအောင်စားနောက်တစ်ရက်လည်းဒီလိုပဲ၄-၅ရက်နေတော့ယောဂီကဘယ်ခံနိုင်မလို့ဟုတ်လား၅ရက်နေတော့မျက်နှာကပုတ်တိုးလာသူကဒါတရားသခင်ကြီးကသူကပြန်ပြောပြချလာ၅ရက်မြောက်တော့တွေ့မယ်ပေါ့ဒီကောင်မကနေဒီနေ့မှဟင်းမချန်လာငါနှစ်ဘန်းလုံးဝလုံးဝကန်ယောဂီတဲ့ကန်မလီဘာရဲလဲဘာမလားယောပလီခေါ်တာဒါနဲ့အဲငားရဲ့မြောက်လာဘယ်လိုပဲဥက္ကမတွေကစားနေကြကြောင်းမားတွေယောဂီတွေကခတ်တီတွေပဲတို့တော့တော့မိုးကိုယောဂီဆိုတော့အများတန်းတင်ရတယ်နာမည်မဖြစ်နဲ့ဒါနဲ့ဟောငားရဲ့မြောက်ကမိပကံလေးကိုင်းမှာကြွားတယ်လမ်းနဲ့ထုံးစံတိုင်းလာပြီနော်လာပြီငားရဲ့မြောက်နေလဲကြောက်ချက်ပြန်ကြမမေရွှေကောင်းပြောင်ကတမိုင်းတွေကိုအများကြီးပဲဟာလေဝတ်ထိုင်ပြီးထိုင်ပြီးကြက်ဥကြက်ကထုံးစံတန်းဟုတ်ငါးယောက်ကဟိုနေလေးယောက်ကတွေ့ပြီးပြီသူကထိုင်လဲထိုင်လာကြက်ဥကြက်ကမရှိတော့ဒီနေ့ကျတော့သူကအမတ်နဲ့မစားနိုင်တော့ခွာကနေပကံကြီးစောင့်ချတော့ဒီမှာအမတ်တော့ဆိုတော့ဘေးကလေးယောက်ကတိတ်ပါတာဒီလားသူတို့ပြောမှန်းသိတယ်မသိကြအောင်သာညီမလေးဘသူ့ကိုပြောတာလဲအလောက်ရိုက်စရာကောင်းလဲဆိုတော့နော်သူမပြောတော့ကိုတော့ကြားတာရိုက်ချင်တယ်ဘာလို့ပြောတာလဲဆိုအမားတို့လေးယောက်ကိုပြောနေတာရှင်းတယ်ညီမတွေတူတူပြောယောဂီတွေနဲ့မယ်ဒါမျိုးကြတော့တူတူပြောတယ်ဘာဖြစ်လို့လဲရှင်တို့စဉ်းစားကြည့်ပြီလေကျမဒီမှာတရားသကန်းဝင်လာဒီနေ့နဲ့ဆို9ရက်မြောက်ရှင်တို့လူတွေဘာဟုတ်ရလားဘာဖြစ်လို့တော့9ရက်ရှိပြီလေရှင်တို့နေဖို့ညတာရှေ့ကြည့်နောက်ကြည့်စားမပေါ်ဟင်းဟိုတဲ့ကျမငါရဲ့ရင်းနဲ့တူအောင်မစားရဘူး။ရှင်တို့စဉ်းစားကြည့်လေ။ရှင်တို့ကတရားသကောင်းတယ်တရားရှင်လားဖြစ်ပြမြင်တဲ့ပုံကိုလား။တော့ဆယ်တော့ဒီလိုဖြစ်နေကွာ။အဲ့တော့ဟိုလေးယောက်ကအကြီးဆုံးချက်ကပြောတယ်။ဒီကောင်မတွေနေတယ်ငါပြောမယ်လေ။နေအောင်လေတဲ့။ရှင်ကတရားသကောင်းလာဝင်တာဒီကနေ့ငါရဲ့မြောက်ကျမတို့အပြစ်မတင်နဲ့တဲ့။ရှင်ကစားကြင်တန်စားသွားကြင်တန်သွားမမှန်လာလေတဲ့ရှင်ကချစ်တလန်းကလေးတန်လုံးနေတာဟုတ်တယ်။ရှာချင်းပါပြောပြောတယ်ကျမတို့ဆယ်တော့တင်ထားပြီသားတဲ့တို့ပဲလဲလာပြီတို့ပဲလဲကျမတို့ဆယ်တော့တင်ထားပြီသားတဲ့ဘာတင်တာတော့လဲဟဲ့တဲ့ဖုံဖုံဥဒ္ဒနာနာရဲ့တပည့်တွေအကုန်တင်ထားပြီသားတဲ့သူတပည့်တွေရတဲ့ဖုံဖုံတိုင်ခေါ်တာတဲ့အရာအလုံးဖြစ်ပျက်ရှုခိုင်းတာအရာအလုံးပါတယ်လေစားတဲ့နေရာမှာမပါအောင်တို့မထည့်ဘူးလုတ်ပုံကအရာအလုံးဖြစ်ပျက်ရှုခေါ်တာလားဆိုတော့ကိုကစိတ်တူနေတဲ့ချင်းအဲ့လိုပြောတော့ပူဆိုတော့ဩရှင်တို့လေးယောက်ကဒီလိုလားဟုတ်တယ်တဲ့ရှင်တရားနှလုံးသွင်းပါတဲ့တိခံပေါ်လောကရာနောက်ကြဟင်းနဲ့တူအောင်စားရင်စောစောလာပေါ်တဲ့ဩဒီလိုလားဆိုဘာမပြောညာမပြောတဲ့တော်ကောင်းတို့လက်ဖက်ပကလုံးတဲ့ဟိုယောဂီမောက်ခွတ်ဆိုကောက်ထုတ်လိုက်တာအနဖူးပွဲတော့သူရဖြားခါလဲကြတာဘေးရတယ်လဲကြည့်နေကြတာပေါ့အဲ့တော့ဟိုယောဂီကစစ်ကတူရှက်လဲရှက်ရှာတာဟုတ်ထပြောတယ်ဟက်ကောင်မှရှုစမ်းဖြစ်ပြက်တယ်ကဲရှုမလာရင်လပြည့်ပကတလုံးလောက်ကင်တာမလားမလေးမနှဲချော့လိုက်ရတယ်တော်တော်အဲ့ဒါကြက်ဥသမိုင်းမလေးဟုတ်တယ်သွားပြီးတော့တော်တော်မလုံနေတာမပြီးနိုင်ဘူးဟောတချို့ယောဂီတွေကြည်နေတဲ့ဟိုစားတဲ့တောက်တဲ့နေရာစားပါမယ်ဟိုမှာတချို့ကျတော့နင်းကန်ထဲတာရှုကျတော့မကုန်နိုင်ဘူးဟိုစားထဲတာကိုစဉ်တို့ပြစ်မပြောဘူးဟုတ်လားကုန်နေသလောက်ထဲပေါ့ဟုတ်ကဲ့တချို့ကြတော့မဟုတ်ဘူးတော်တော်ဖြက်လို့ဖြက်စီတချို့ကြတော့
ယောဂီတို့ပြောတာမဟုတ်နော်တချို့နေရာလေးကျတော့ပြောပါမလေးသူတို့ပြောတာလွယ်တာမဟုတ်ဘူးအော်ကြောင့်မလို့တရားအလုပ်အထုတ်တဲ့နေမှာတတော်အောင်တွေဘယ်အလုပ်ပဲလုပ်လို့ကိုယ်စိတ်ကလေးကိုစောင့်ရှောက်နိုင်လို့အရင်မကြည်လားအရင်ကြည်လားရေးကြည့်တချို့ကတတော်အောင်တော့တရားတော်လုံးနေတာတကယ်တမ်းတတိလက်တော့နော်စားတဲ့တော့လည်းခါရဟာချာနေတာဘယ်မှမကြည့်အမတ်တင်နေမြားစားနေလဲပေါ့အမလေးတခါတည်းဒီလိုနေတာပဲမသိဝေးသားလိုက်ပြီဘလူးဝင်စည်းတယ်စားရတော့တာအပြစ်ပြောတာမဟုတ်ပါတာဟာတလေးနှောပြီးတော့ပြောတာပါကထားတော့ဒါရည်စရာလေးလေးထည့်ရတယ်နော်ကောင်းပြီတော့လေးပါးမြောက်ရန်လာရန်ဖြေလိုက်တယ်ဟုတ်လားလေကိတဝတာခေါ်အောင်တော့မင်းစတုံးအလုံးစုံတော့တရားဖြစ်ပုံပြက်ပုံဆိုတော့ဟိုပုတ္တဇဉ်ယဟန်ကယောဒုက္ခပဲပထမကလေးပါးပထဝီတေဇောအာဝဝါယောဆိုတဲ့အရှုခံတရားတက်ကြည့်လေးပါးတက်38ပါးရဲ့ဖြစ်ပုံပြက်ပုံဒုတိယကပြောတယ်အရှုခံတရားခန္ဓာ၅ပါးရဲ့ဖြစ်ပုံပြက်ပုံရင်ရင်အမြင်မှာတတ္တယယန္တာကြီးကပြောလိုက်တာကတတော်ကောင်းတွေအာယရဏ6ပါးရဲ့ဖြစ်ပုံပြက်ပုံနောက်ဆုံးကအလုံးစုံသောတရားရဲ့ဖြစ်ပုံပြက်ပုံပြောချင်တာကတတော်ကောင်းတွေယန္တာကြီး၄ပါးလုံးကဖြေတဲ့တာကအဖြေမှန်ကြီးပဲဒါလေးမှတ်တာဒါလေးမှတ်တာဗာမန်ကြီးပဲလေမှတ်ပါတော်ကောင်းအရှုကံတရားဓာတ်ကြီး၄ပါးတတ္တ38ပါးလိုရင်းပုံဆရာတော်ကြီးတွေပြောလိုက်တာဖြစ်ပြက်လိုရင်းဟုတ်ကလားလေဘာလိုရင်းလဲရှုကံတရားဓာတ်ကြီး၄ပါးလိုရင်းလားဖြစ်ပြက်လို့ရင်လားအလုံးလိုက်တာအောင်နော်ရှုကံတရားခန္ဓာ၅ပါးလို့ရင်လားဖြစ်ပြက်မြင်ဖို့လို့ရင်လားအရှုကံတရားအာယတန၆ပါးလို့ရင်လားဖြစ်ပြက်လို့ရင်လားအလုံးစုံသောတရားလို့ရင်လားဖြစ်ပြက်လို့ရင်လားအလိုရင်းကဖြစ်ပြက်မြင်ဖို့လို့အကုန်လုံးကထည့်ပြောပြီးသားဘုဒ္ဓဇင်ဆိုတာကဖြစ်ပြက်ကိုမမြင်မနဲ့၃၄၅၆ကဏ္ဍအပေါ်မှာတောင်းတင်ပြီးရှုံနေတာအဲ့မှာနောက်ဆုံးကျတော့သူဘာဖြစ်လဲဆိုမြတ်စွာဘုရားလည်းတွားပြီးတော့မှတွားမေးတာပဲယန္တာကြီးတည်းဘယ်လိုပြောတယ်ဒီလိုပြောတယ်အဲ့ဒီမှာမြတ်စွာဘုရားကဒါသူတို့၄ပါးကအဖြစ်မှန်တယ်ဆိုတာကိုမြတ်စွာဘုရားထောက်ခံကြပေးတဲ့အနေနဲ့ဥပမာလေးပေးတယ်ပောက်ပင်နဲ့ဥပမာပေးတယ်တော်အောင်လို့ပောက်ပင်တည်းရှိတယ်ဆိုတော့ဟုတ်လားဒါပောက်ပင်ပေါ့ဗျာအဲ့မှာနူနာဆွဲနေတဲ့လူတစ်ယောက်ဆိုတော့နူနေတယ်ပေါ့ဗျာနော်လပရိုစီခန္ဓာကိုယ်မတန်မစွမ်းရားလိုက်နားလိုက်ခန္ဓာကိုယ်ဟိုနာကနားလိုက်နားနားလိုက်အနာဖြစ်နေတဲ့လူမမာတယောက်ပေါ့လူမမာတယောက်ကစီးဆရာတော့မှာစီးလာတောင်းတယ်ဆိုပါတော့မစီးလာတောင်းတဲ့အခါမှာအဲ့မှာစီးဆရာကစီးဆရာဖြစ်တဲ့တမားတော်ကြီးကကဲမင်းဒီရဲ့လူတဲ့ယောဂပြောက်ချင်ရင်မင်းပောက်ပင်အသားကိုယူခဲ့ရမယ်ပောက်ပင်အသားကိုယူခဲ့ပြီးမင်းသုံးခွက်တစ်ခွက်တင်ကြိုတောက်ရင်မင်းယောဂပြောက်မယ်ဘုရားပြည့်တယ်ပုံမှာနော်ပောက်ပင်အသားကိုသုံးခွက်တစ်ခွက်တင်ကြိုတောက်ရင်မပြောက်နဲ့ယောဂပြောက်ဘုရားကဒီဥပမာလေးပေးတယ်ကဲအဲ့တော့မင်းပောက်ပင်အသားတစ်ချာဆရာကြီးကစေးဆရာကလူမမာကိုစီးနီးပေးလိုက်တယ်။ဗာနီးပေးလိုက်တယ်။ကဲအဲ့ဒီလူမမာကသူ့ယောဂပြောက်ဖို့အတွက်ပောက်ပင်ရဲ့ပောက်သားရှာတော့မှာ။ဟုတ်ပြီနော်။ဘာသားရှာအောင်လဲ။ရေးပြောဘာသားရှာအောင်လဲ။ဒီနေရာမှာပုထုဇဉ်ခုနကနေရာယောဂဖြစ်နေတဲ့လူမမာကပောက်ပင်မမြင်ဘူး။ယောဂီတို့ဘုန်းကြီးတို့လည်းပဲဖြစ်ပြတစ်ခါမှမမြင်ဘူး။ကြားဘူးနားဝါလာရှိတာဘူးဗျ။တိတ်ကောင်းတဲ့တရားနော်မတား။အဲ့တော့ပောက်ပင်ရဲ့အသားရှာမယ်ဆိုတော့သွားရင်လာရင်လည်းလူမမာကဥပမာဈေးထဲမှာသွားနေတဲ့လူတယောက်ပထမဆုံးလူတယောက်ကိုတွေ့တယ်ပေါ့ဥပမာမေးတယ်အကိုကြီးကျွန်တော်လေးအကြီးကြီးတို့ပါဟိုကျွန်တော်ပောက်ပင်ရဆိုတာဘယ်လိုဟာမျိုးလဲပြပါရာကျွန်တော်ဈေးဖို့ကျွန်တော်ဆိုတော့ဟိုကလည်းခီးသွားဟန်လွယ်တွေ့တဲ့ခါကျတော့လွယ်လွယ်ကူကူပြောလိုက်တာဟာတဲ့ငါလူရတဲ့ပောက်ပင်ဆိုတာကွာတဲ့ဟိုညောင်ပင်လိုအုပ်အုပ်ဝိုင်းဝိုင်းကြီးတွေ့လိမ့်မယ်အဲ့ပောက်ပင်ပဲပြောသွားတယ်ညောင်ပင်လို့ပုပ်ပွားပါဗျာအတိအရွက်အခက်လက်တွေဆုံးဆုံးလင်းလင်းနဲ့ဟုတ်ပါလားအဲ့ဒါမင်းတို့အဲ့ဒါပောက်ပင်မဲမင်းတို့ရှာရင်ဆိုတော့ဟိုကွာရှာတာပေါ့ပောက်ပင်ဘယ်တွေ့မလဲဟာရှာအမရှာလို့လုံးဝမတွေ့တဲ့ခါမှာတွေ့တဲ့လူကောက်မေးတယ်အကိုရာကျွန်တော်ပောက်ပင်ရှာတာမတွေ့ဘူးဟောဗျာမင်းကအရင်ကပောက်ပင်ဆိုတာမင်းဟိုပန်းပွင့်နေနီနီရဲရဲကြီးတွေအသားတက်ကြီးတွေတွဲလောင်းချထားသလိုပွင့်နေတဲ့အပင်ကပောက်ပင်ပထမကညောင်ပင်ပြောလိုက်တာဒုက္ခတွေရောက်ပြီးမတွေ့ဘူးသူတတရဒုတိယပုဂ္ဂိုလ်ကပြောလိုက်တယ်တော့အသားတက်တည်လို့တဲ့ပန်းနေပွင့်နေတဲ့ဒီလေးရဲ့အပင်တွေပေါက်ပင်နေတယ်။အားရှာပြန်တယ်မတွေ့ဘူး။ဒါနဲ့အာမတွေ့ဘူးဒုက္ခရောက်နောက်တစ်ယောက်မေးတယ်။အကိုကျွန်တော်ပေါက်ပင်။အာမင်းကွာတဲ့မိလောင်မြေလုံးငုတ်ပူကြီးတွေပေါက်ပင်။ဟော။ကဲ။တရောင်းတို့အပင်လိုရင်းလားပေါက်သားလိုရင်းလား။ပေါက်ပင်ရဲ့အသားလိုရင်းလေ။ဘာသူအပင်ဒီမှာဟိုကညောင်ပင်လိုဟိုဝဲအချုံအတက်မိလောင်ပြင်းဒါလိုက်ရှာနေတာဟုတ်ဗျ။အာပေါက်ပင်ရဲ့အသားတွေ့ရလား။เออโดเลยดิไดมั้ยเตียหลอกอัดุเนี่ยมาเบนี้เนี่ยอัดุอัดุนี่แหละยောက်จ้องมาเนี่ยตลอดนีนาเนี่ยอุปนิเตยก็ฟรีจ๊ะๆสนิทมาจ่ายตองโลโลเหมี่ยวโลตมะถะโลโลวิปัตตนาโลตองโลโลเหมี่ยวโลโลไกโลโลกนะโลโลขึ้นล่ะ
သဘောပါလေလားတော့တရားချိန်နဲ့ငကားလိုလူပဲငကားလိုလွတ်နဲ့ဟုတ်လားကျွန်တော်ငကားလိုဝင်တဲ့ဟာတွေကြည့်လိုက်ကျွန်တော်ငကမတွေပဲငကတိကိုမတွေ့စဉ်းစားစဉ်းစားသလိုအောင်တရားအထုတ်တယ်ဆိုတော့တော့ငကားဝင်စားမှာမဟုတ်ဘူးဟုတ်ကဲ့လားမြတ်စွာဘုရားကဧရကပတ္တငကားမင်းကိုပြောပြသားသတော်ဧရကပတ္တငကားမင်းဆိုမြတ်စွာဘုရားတမနာပြီးတော့မှအရင်ဘဝအရင်ဘဝကမြတ်စွာဘုရားနဲ့ယင်းဒီကျောင်းဝင်တဲ့ပုဂ္ဂိုလ်ကြီးဘုရားနဲ့တွေ့တဲ့အခါမှာတော့တော့တရားတူတူနဲ့လိုရင်ခေါ်ပေးဖို့ဘုရားကိုလျှောက်တယ်ဧရကပတ္တငကားမင်းကမြတ်စွာဘုရားဘာပြောတယ်အောင်မလဲမင်းလူဘဝရောက်ရင်လို့နောက်တစ်ချက်ဒီမှာယဟန်တာမဏေတို့ဘဝတာမဏေမဟုတ်ဘူးသူတို့ပဇင်းခံတဲ့နေရာဒါပဇင်းခံပေးဘူးတဲ့ယဟန်အမတွေဆိုသိတယ်ယဟန်ခံဘူးတဲ့ပုဂ္ဂိုလ်ဆိုသိတယ်လူသားဆင်သည်ဖြစ်ရလားတိမ်နေရောက်ရင်ယဟန်လောင်းဆုံးမတဲ့ကာရကဆရာကမေးတာလူသားဆင်သည်မဖြစ်ယဟန်ခံလို့မရဘူးတော်တော်ယောက်ျားဆင်သည်ဖြစ်အောင်မပြီးတော့ဘာကြောင့်လဲတိရစ္ဆာန်ဆိုတာမတ္တာပူတာမတ္တာဟဲ့တိရစ္ဆာန်တော့ဗာလေนกยงบยาบาพยาบ่นกยงซัวนกาโหมกรอเนี่ยพยาโหกรอถ้าจုံน้องပြောล่ะဟုတ်ပါလားเอ้นกาဆိုတာအဟိတ်ကလေးစံဘာသာနกาဆိုပါတယ်လေတရားနာရင်သူ့တရားနိုင်တဲ့ဒီလိုတွေဖြစ်နေတာငကာနกาဝင်ပူတာတဲ့ကြည့်လိုက်တော့တော်ကောင်းတယ်ငကမတွေပဲငကတိကိုပါစဉ်းစားဖို့တော့တော်ကောင်းတယ်သဘောပါရဲ့လားမားတာကိုမားတယ်လို့ပြောမှတော်တော်သဘောပါရဲ့လားခမတော်ကတော့ပောက်ပင်ကအဲတော်ကောင်းကိုင်းအခက်အလက်တရားလိုရင်းလားပောက်သားလိုရင်းလားဒီတော်ကတော့နောက်ဆုံးပုဂ္ဂိုလ်ကပြောတယ်မင်းကွာတဲ့ပောက်ပင်ဆိုတာကွာတဲ့မင်းတိတိချာချာကြည့်ပြီးတော့ရှာအခက်လက်တွေလည်းမဟုတ်ခုချိန်ကတော့မင်းကငုတ်တူကြီးလိုရှင်းနေမှာပဲမင်းတိတိချာချာကြာကြာနောက်ဆုံးပုဂ္ဂိုလ်ကပြောမှသူပောက်ပင်ကိုရှာတွေ့တယ်အဲ့ဒီမှာပောက်သားကိုရေဖြော်ဟလာတုံးကွက်တစ်ခွက်တင်ကြိုတောက်မှယောဂပြောတယ်ဒီတိုင်းမတူအောင်လို့တော်တော်အရှိထိန်ရှားခန္ဓာဘယ်နှပါတယ်ခန္ဓာ၅ပါးကြီးကမြဲရဲ့လားရူပခန္ဓာတော်တော့ဖောက်ပြန်ပြည့်စည်တဲ့သဘောမရှိဘူးလားဝေဒနာခန္ဓာခံစားတဲ့သဘောမရှိဘူးလားတင်ညာတင်္ခါရဝိညာဉ်ဖောက်ပြန်ခံစားမသားပြုပြင်တိဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးကိုတတိပဋ္ဌာန်ကြီးနဲ့ရှုတော့မယ်ဆိုတော့မှတ်သားရေဖောက်ပြန်ပြည့်စည်တဲ့သဘောလေးလည်းမြဲရဲ့လားကွက်ကွက်ဝဲဝဲလားထင်းထင်းရှားရှားလားဖောက်ပြန်ပြည့်စည်တတ်သောသဘောအစုဖြစ်ပြန်မှုအဲ့တော့ဖောက်ပြန်လာကကာယဖောက်ပြန်လာကဟုတ်ဝေဒနာတင်ညာတင်္ခါရဝိညာဉ်ကလည်းဖောက်ပြန်ပြည့်စည်တဲ့သဘောမရှိဘူးလားအဲ့တော့ဖောက်ပြန်ပြည့်စည်တဲ့အတွက်သူ့ကိုကာယလို့သုံးမှာဖောက်ပြန်ပြည့်စည်တဲ့ဆိုတော့ဗါတယ်လေကာယဟုတ်ပြီနော်ခန္ဓာ၅ပါးကြီးကဖောက်ပြန်ပြည့်စည်တဲ့သဘောလေးတွေတစ်ချိန်နဲ့လားအချိန်ချိန်လားရေအချိန်ချိန်ဘာမှတတ်တတ်သူကဖြစ်ပြီးပြတ်တဲ့သဘောလေးတွေတော့ထင်းထင်းရှားရှားရှိတဲ့အတွက်သူ့ကိုကာယလို့သုံးမှာထင်ရှားလို့ဗါတယ်လေကာယထင်ရှားလို့ဗါလေထင်ရှားလို့ဗါလေဟုတ်ပြီထင်ရှားလို့ကာယဒီခန္ဓာ၅ပါးဘယ်ဓမ္မလေးပဲပေါ်လာပါတော့နော်အဲ့တော့ဖောက်ပြန်တဲ့သဘောမှာဝင်လေလေတွားကာယထွက်လေလေကာယဝင်လေတိကာယထွက်လေတိကာယဝင်လေတိပြက်ကာယထွက်လေတိပြက်ကာယအဲ့တော့ကာယလည်းထင်ရှားလို့ဟုတ်ပြီနော်အဲ့တော့ဝင်လေထွက်လေဒုက္ခဝေဒနာဒေါမနတဝေဒနာဥပ္ပခဝေဒနာကြိုက်တာပေါ်တော့ပေါ်ခြင်းနဲ့တမပေါ်သူကအကျဉ်းချင်းဖမ်းမှထက်ထက်ဖြစ်ပေါ်နေတာထင်ရှားတာကကာယထင်ရှားတာကဘာလဲအကျဉ်းချင်းဖမ်းမှထက်ထက်ဖြစ်ပေါ်နေတာကအမှုတခြားမှဖောက်ပြန်တာကကာထင်ရှားတာကကာယအချင်းချင်းဘာနာမှာနှစ်ထပ်ထပ်ဖြစ်နေတာကအနုဟောကာယအနုကာယကတပုတ်အနုကတပုတ်အဲ့တော့ဖောက်ပြန်ပြည့်စည်တဲ့သဘောလေးတွေခန္ဓာမှာပေါ်လာတယ်ညစိတ်တဓမ္မလေးပေါ်အဲ့ဒါကိုမစောင့်ကြည့်ပဲနေရမှာလားစောင့်ကြည့်ရမှာလားစောင့်ကြည့်တယ်ဆိုတော့တတိမပါပဲနဲ့ကြည့်လို့ရမထမထတတိဥစ္စာတတိပြထံပြီးကြည့်ရတဲ့အတွက်တတိပဋ္ဌာန်ဟောတို့သွားတယ်ဟုတ်ပြီနော်တတိဥ္စာတတိပြဌာန်ပြီးကြည့်ရတော့ပါတယ်လေတတိပဋ္ဌာန်ကာယတဘုံအနုတဘုံဟောစောင့်ကြည့်တာကပတ္တနာ sorry နော်ဖောက်ပြန်တဲ့သဘောလေးတွေကိုစောင့်ကြည့်တာကပတ္တနာကာယကတဘုံအနုကတဘုံစောင့်ကြည့်တာကတဘုံအဲ့တော့စောင့်ကာယနုပတ္တနာတတိဥ္စာတတိပြဌာန်ပြီးကြည့်ရတဲ့သူကတတိပဋ္ဌာန်အကြောင်းမလို့ပါဠိတရတော့ကာယနုပတ္တနာတတိပဋ္ဌာန်တဘပါလေအာတိပ္ပဏနဲ့လေကာယဥပဒနာအတိပ္ပဏ။ဘာဖြစ်တယ်လဲ?စောင့်ကြည့်တာနော်။ဘု து ကိုစောင့်ကြည့်မယ်ခန္ဓာ။ဝေဒနာလေးပဲပေါ်လာပေါ်လာ၊တင်ညာလေးပဲပေါ်လာပေါ်လာ၊သင်္ခါရလေးပဲပေါ်လာပေါ်လာ၊ဝိညာဉ်လေးပဲပေါ်လာပေါ်လာ။ရှုကံတရားခန္ဓာ၅ပါးပဲရှုရှု။ဟုတ်ပါလား။ရှုကံတရားအာရဏ12ပါးပဲရှုရှု။ဘယ်ဟာရှုရှုအမြင်မလဲ။တော်တရားထိုင်တဲ့အခါမှာရှုကံတရားခန္ဓာ၅ပါးလား၊ယုံနာပါးလား၊ဝိညာဉ်လားတလုံးနေနဲ့။ဟုတ်ပါလားတချို့ကလုံးမပြောရဘူးတစက်ကဖြစ်ပြလက်ကကုတ်ရတချို့ကတချို့ကပြိတ္တရေးဟိုဘယ်လိုလဲဆိုဖြစ်ပြရှုရတဲ့ဟိုဝင်လေထွက်လေမှာဝင်သွားတော့မှရှင်းထွက်လာမှာပြန်စစ်စားအကြောင်းတောင်းတောင်းနေအများကြီးချို့
ကြောင့်မလို့ချိုးပြောတာတရားသခန်းသွားတာတဲ့အမေကိုတဲ့တရားသခန်းပြန်လာမှကြောင်တောင်တောင်ယူတူးနေအဲ့ဒါတရားမကြောင်လူဝကြောင်တော့ပေါက်သလားရဲ့တရားဆိုတာအယူပြောက်တဲ့စေတရားဆိုပါတယ်လေယူနေတဲ့ပုံကောင်မှသရောင်းတို့ရဲ့ဗရာစာကြီးထိန်သရောင်းတို့ဟုတ်လားရဲ့တားတွေလင်းနေအကုန်လုံးရှုံးရလို့တွက်တွက်ခါအောင်ယူနေတဲ့ပုံကောင်မြတ်စွာဘုရားအယူပြောက်အောင်ဟောပေးတာတော့ပေါက်ရလားရဲ့အချို့ပုဂ္ဂိုလ်တွေကဒါကိုနားမလဲတော့တရားသခန်းဝင်ရင်ပဲကြောင်သွားတာလို့လို့ယူသွားတာလို့လို့တွတ်တွခါနေတယ်လို့လို့အဲ့ဒီကလေးကရလွဲနေတာတော့တပတ်ပါလိုက်တော့အလုတ်တဲ့တော့အလုတ်နဲ့ပတ်သက်တဲ့တရားတွေကိုဘုဒ္ဓတမျက်မျက်ရအောင်ကိုကအိမ်ကြီးယူသွားတပတ်ပါရဲ့လားပြန်ပြောမယ်ဟောက်ပြန်တာကကာယဟောက်ပြန်တာကအချိန်ချိန်ကအနုဟုတ်ပြီဟောက်ပြန်တာကအချိန်ချိန်ကစောင့်ကြည့်တာကပတ္တနာဟောကာယလူပတ္တနာအဲ့ဒါကိုပါဠိတက်လိုက်တော့ကာယလူပတ္တနာတဲ့ပြောပါတယ်လေတတိဥစ္စာတတိပြဌာန်မီကြည့်ရတဲ့ပါတယ်လေတတိပဌံပေါင်းလိုက်တော့ကာယလူပတ္တနာတတိပဌံဗျာစာအုပ်ထဲသွားမကြည့်နဲ့ခန္ဓာထဲမှာရှိတာဟုတ်ကလားအဲ့တော့ကြည့်လိုက်မယ်ဆိုကဲခန္ဓာဘာဘာရောက်ကြည့်ရမလဲကဲတရဂဏဘုံတို့ခန္ဓာကိုယ်ကြီးကယောဂတဲ့ခန္ဓာကိုယ်ကြီးပေါ့ဗျာဥပမာအဖြစ်တော့ကဲအဲ့ဒီခန္ဓာကိုယ်ကြီးတရဂဏပောက်ပြင်းအသားနဲ့တူတဲ့ဆင်းနဲ့ယောဂကဥပမာပြောင်းတယ်အဲ့ဒီဆင်းရလဲသုံးကတ်တစ်ခွက်တင်ကျုံရမယ်ကိုယ်နဲ့နေရာပြောပြတာအဲ့တော့သုံးကတ်တစ်ခွက်တင်ကျုံမယ်ဆိုကဲခန္ဓာပေါ်မှာရောက်ကြည့်ရမယ်ဒါပေမဲ့ခန္ဓာကိုယ်ကြီးကမြဲရဲ့လားမမြဲဘူးဆိုတာဘယ်သူကမြင်ရမလဲဟုတ်ဉာဏ်ကနေရှုလိုက်မှလိုက်တော့ခြေကဖြစ်ပြဲနောက်ကမယ်ပြောပါဦးရှိကအရှုခံနောက်ကပြောပါဦးအရှုခံလေးရတယ်မြဲရလားသိတဲ့ဉာဏ်လေးလည်းမြဲရလားဒါကြောင့်သူတို့ကောင်တို့အရှုခံကဖြစ်ပြီးတော့ပြတ်တယ်သင်္သာပိတာအရှုဉာဏ်ကတည်ပြီးတော့ရှိကဖြစ်ပြက်နောက်ကမဲအရှုခံကဖြစ်ပြက်အရှုဉာဏ်ကတည်ပြက်ဘယ်ပေါ်ဉာဏ်ရောက်လဲသူတို့ကောင်တို့ရေဟိုဓာတ်ကြီးလေးပါလို့ရင်လားဖြစ်ပြက်လို့ရင်လားအရှုခံတရားခန္ဓာ၅ပါးလိုရင်လားဖြစ်ပြက်လိုရင်လားအရှုခံတရားအာယရဏ၁၂ပါးလိုရင်လားဖြစ်ပြက်လိုရင်လားအရှုခံတရားဓာတ်၁၈ပါးလိုရင်လားဖြစ်ပြက်လိုရင်လားရှုခံတရားစိတ်တာနုပ္ပတနာနဲ့ဝေဒနာနုပ္ပတနာလိုရင်လားဖြစ်ပြက်လိုရင်လားဒါပေမဲ့တိထားရမှဒါကပယ်လို့မရဘူးဒါတွေတိထားရင်ကိုယ်ကပေါ်လာတာနဲ့ဘယ်လမ်းကြောင်းကသွားမှာလဲကိုယ်ကတိထားပြီးသားဖြစ်မှာဟုတ်ပါလားအဲ့တော့ခန္ဓာပေါ်ပါရောက်လေအဲ့တော့ကြည့်လိုက်တော့မှဘယ်ဟာကြီးမှမမြဲပဲဖြစ်ပြီးပြက်တာကိုတွေ့တယ်ဆိုတာတော့တို့မြဲတာကိုတွေ့ရလားမမြဲတာကိုတွေ့ရလားဟုတ်မမြဲတာကပါတယ်လေအနေစာမြဲတာကကာယ ानु ပသနာတွေဖြစ်ပြီးတော့ပြက်တဲ့အတွက်မြဲတော့ကောင်းလို့ချမ်းသာတာလားဆင်းရဲတာလားဆင်းရဲတာလားအဲ့တော့ဖြစ်မှုပြက်မှုကာယ ानु ပသနာသတိပဋ္ဌာန်စောင့်ကြည့်ရတဲ့တော့တို့ဘယ်ဟာမှမမြဲဘူးဖြစ်လိုက်ပြက်လိုက်မတားလို့မရပါလားလို့တိလိုက်တာလေအတ္တလားအနတ္တလားရဲ့လက္ခဏာကြီးဘယ်နှပါလဲအဲ့လေအနေအဆာဒုက္ခဘယ်မှာအဲ့အနေအဆာဒုက္ခနဲ့တကဘယ်လိုပေါ်နေတာလဲလို့ပြဖြစ်ပြတစ်ချက်မြင်သုံးချက်ပါပြီလားဒါကြောင့်သုံးခွက်တစ်ခွက်တင်ဆိုတာပြောတာသဘောကျရဲ့လားအဲ့တော့ဖြစ်ပြမြင်အနေအဆာမပါဘူးလားဒုက္ခမပါဘူးလားအနတ္တမပါဘူးလားခန္ဓာပေါ်ပါရဘယ်သူကိုယ်နဲ့အားထုတ်ပါလဲကိုယ်ကိုယ်နဲ့အားထုတ်လို့တော်လို့ဖြစ်ပြမြင်မုံဆုံးလို့ပထမအချိန်ဖြစ်ပြမြင်မုံဆုံးရင်တခြားလားသောတာပန်လားသောတာပန်တည်းဘယ်သူနဲ့ဘယ်သူပြီးတိုင်းပဲလဲဒိဋ္ဌိနဲ့ဝိသေကိစ္စသင်တဲ့ဘယ်သူပြီးတိုင်းပဲလဲတရားပွဲဆရာကပြောခဲ့တဲ့စကားလုံးလေးပြန်ပြောမယ်နိဗ္ဗာန်ဘယ်နှမျိုးလဲမြန်မာလိုပဲပြောကြစို့ကိလေသာချုပ်တဲ့နိဗ္ဗာန်နဲ့ရေရပြောပြန်ပြောပါဦးကဲပထမနေ့ရောတရောင်းတော့ခုဖြစ်ပြမြင်မုံဆုံးသွားပြီဆိုတော့ဘာချုပ်တဲ့နိဗ္ဗာန်ရင်မြင်လာလဲလူကတည်သွားတာလားပါရင်ချုပ်လာလားတပြင်းဘယ်တော့မြင်ရတဲ့နိဗ္ဗာန်ညံထဲမှာရှင်းကိုရှင်းရလားတိမရတဲ့နိဗ္ဗာန်ကမမြွန်တဲ့အောင်လို့လို့စေအဲ့တော့ကိလေသာအရင်ချုပ်လို့ရှင်တော်မြင်ရတဲ့နိဗ္ဗာန်ကိလေသာချုပ်တဲ့နိဗ္ဗာန်ဒါပေမဲ့ကိုယ်ကိုယ်တိုင်လုံးမရဘူးသုံးခွက်တစ်ခွက်တင်စီတော်ကြီးအဲ့ဒါမှလာမလာမယ်ဒီချက်နိဗ္ဗာန်ရဲ့အရာသာလေးနည်းနည်းရှင်းအောင်ပြောပြီးတော့တရားသိမ့်တာဥပမာဒီမှာဒီတရားပွဲတည်းကြီးဆိုတော့ဥစဉ်တော့ယောဂီတို့တရားဟောပေးနေတယ်ဒီမှာတခန်းတခန်းသုံးခန်းလေးခန်းငါးခန်း၆ခန်းဟိုဘက်၆ခန်းဒီဘက်၆ခန်းဆက်နှစ်ခန်းအလဲမှာရှောက်လန်းရှိတယ်ဥစဉ်တော့ဥပမာလေးပေးတယ်ယောဂီတို့နော်တရားပွဲပြီးတဲ့အခါမှာကဲယောဂီတွေကိုအမျိုးသားယောဂီတွေကဒီဘက်က၆ခန်းကိုတန်ရှင်းလုံးဒီဘက်ကအမျိုးသမီးတွေက၆ခန်းတန်ရှင်းလုံးဥစဉ်တော့ခိုင်းလိုက်တယ်ဆိုတော့တန်ရှင်းလုံးတဲ့နေရာမှာအလုပ်တုံးလုံးလို့မှာတော့
တစ်ကြမ်းတိုက်ရမယ်။နေအဲ့ဒီကြမ်းတိုက်ထားတာကိုတော့ရမယ်။ပြီးရင်တပြက်စီလဲရမယ်၃ချက်။ကြမ်းတိုက်ဝတ်နဲ့တော့တပြက်စီလဲ၃ချက်။ဟုတ်ပြီနော်ဒီကြမ်းပြင်ကြီး။ဥပမာခိုင်းတာတကယ်ခိုင်းတာမဟုတ်ဘူးနော်။တကယ်လုံနေပါဆိုလို့ဟုတ်ပြီနော်အဲ့တော့တပြက်စီလဲကြမ်းတိုက်ဝတ်နဲ့တော့ဘယ်နှချက်လဲ။အဲ့ဒါယောဂီတို့ကိုယ်တိုင်လုံအောင်။ဟုတ်ပြီနော်ဘုသူကိုယ်တိုင်လုံအောင်လဲ။အသီးတော်တို့ကိုယ်တိုင်လုံအောင်။ဘုသူကိုယ်တိုင်လုံအောင်လဲ။ဒါမှ10ရောက်ရမှာအခန်းကတခါတခါတုံးကလေးက6ခန်းရှိတဲ့အတွက်ကိုတခန်းကို10ရောက်စီခွဲတယ်ဆိုပါတော့ဟုတ်လားလေသူ့အပိုင်းနဲ့သူရောက်ပြီးတော့ဟိုလူကတပြက်စီလဲမယ်ဒီလူကအမိုက်ကျုံမယ်ဟိုလူကကြမ်းတိုက်မယ်ကို့အပိုင်းနဲ့ကိုခွဲလိုက်ပြီဆိုပါတော့ကဲအားလုံးအဲ့လုံသုံးလုံးတွေလုတ်ပြီးပြီဆိုပါတော့ရောက်ပြီတော့လုတ်ပြီးတဲ့အခါမှာယောဂီတို့ကပြန်ကြည့်လိုက်တယ်ကဲငါတို့လုတ်တာလုတ်ကဘယ်နှမအမိုက်ကျန်သေးလဲဘယ်နှမအမိုက်မကျန်တော့ဘယ်နှမချီယာကျန်သေးလဲဘယ်နှမအမုံမကျန်သေးလဲဆိုကိုကိုယ်တိုင်လုတ်ပြီးတော့မှဩဝမ်းတာလိုက်တာငါတို့ကိုယ်တိုင်တန်ချီလုတ်ထားတဲ့အတွက်ဓမ္မယုံကြီးကပြောင်းနေပြီဆိုပြန်လဲကြည့်လိုက်တဲ့အချိန်မှာကိုကိုယ်တိုင်အမိုက်လဲတပြက်စီလဲဝတ်တုတ်ထားတဲ့အတွက်ဘယ်နှမအမိုက်ကျန်ဘယ်နှမအမိုက်မကျန်ဘူးဆိုတာဘသူကိုယ်တိုင်သိတယ်တရားအထုတ်တဲ့နေရာလဲဒီတိုင်းနဲ့တော့ကိုယ့်ရဲ့ယန္တမာဒိဋ္ဌိကျန်သလားဝိသိကိစ္စကျန်သလားလောဘတွေလားဒေါသတွေလားဘု து ကိုဘု து တိလဲတပည့်တော်သောတာပန်တည်ပြီလားမတည်ဘူးဆုံးဖြတ်ပြပါဦးဘုရားဆိုမင်းဘဝဝေးဆောင်ပါအေဟိပတ္တိကောတန်ဒိဋ္ဌိကောသောတာဟုတ်ပြောတာတပပလိုက်ကိုယ့်ရဲ့ယန္တမာအမိုက်ကျန်တာဘု து ကိုယ်တိုင်တိလဲဘု து ကိုယ်တိုင်ရှင်းနေတော့လဲကိလေသာအပူဓာတ်အလောင်ဓာတ်တွေကိန်းပြတ်အောင်လို့ဘု து ကိုယ်တိုင်ကအလုပ်လုပ်နေတာရှင်းကောင်းရှင်းရလားတပည့်တော်သောတာပန်လားတဂရာကလားတပည့်တော်ကိလေသာကုန်နေပြီလို့ကြွားနေတဲ့ငါလိုသေးတယ်လို့မှတပတ်ပါလေအဲ့ဒါခန္ဓာပေါ်မှာရောက်လေအဲ့ဒါဘုံဘုံတို့စာလို့သုံးမယ်ဆိုတော့နတ္ထိပစ္စယောတဲ့စာကားလို့သုံးတယ်နတ္ထိပစ္စယောဘာတယ်လို့ဆိုကြတော့ခန္ဓာပေါ်မှာရောက်လေခန္ဓာရှိရပါတစ္စာဖြစ်ပြီးပြတ်တဲ့မြဲရလားမမြဲတာကအိဋ္ဌာဆင်းရတာကမပိုင်တာကလက္ခဏာရေးပဲမပါလားပဲပေါ်ညာရောက်လာအဲ့တော့အနိစ္စလောကအနတ္တဘယ်သူကိုယ်တိုင်မြင်အောင်ကြည့်ရလဲတန်ဋိဋ္ဌိကောလေအဲ့တော့ကိုကတကယ်တမ်းအထုလို့ဖြစ်ပြမြင်မုံဆုံးလို့သောတာပန်တဂရကအနာကံတည်သွားပြီဆိုနှစ်ထိပစ္စယောခုနအမိုက်ဒီကိုယ်တိုင်ရှင်းခဲ့တဲ့အတွက်တော်ကောင်းတယ်ယောဂီတို့ဘုန်းကြီးတို့ခန္ဓာကိုယ်ထဲမှာရှိတဲ့ကိလေသာကဝေးသွားဟောကိလေသာကဘာလဲလဲရှင်ထဲမှာကအေးအကျေသူရှင်ဆရာတော်ဗျာယောဂီတို့အမြဲတမ်းလုပ်နေမှာဟောနေတာကိလေသာကဝေးရှင်ထဲမှာကအေးပြောပါလေလေဘယ်ပေါ်ညာရောက်တဲ့ပုံကိုပြောရလဲအဲ့တော့ဖြစ်ပြက်ကတော့ဖြစ်ပြက်ကတော့ကဖြစ်ပြက်တွေမြေမောင်းဆုံးသွားတော့အဲ့ဒီဖြစ်ပြက်တွေချုပ်ရငင်းရသိရကတခြားလားနိဗ္ဗာန်လားနာတိပဇယောယောဂီတို့ဘုန်းကြီးတို့မှာရှိတဲ့အရှုကံတရားတွေရဲ့ဖြစ်မှုပြက်မှုသဘောလေးကတော့မရှိလီဖြစ်ပြီးဖြစ်ပြက်ရှိနေညာအောင်မှာချုပ်သွားတယ်လို့သူကမရှိလီဖြစ်ပြီးယောဂီတို့ကိုနိဗ္ဗာန်ကိုကြီးစုပြုသွားတာတိတ်ကောင်းတဲ့တရားဟောနောက်တစ်ချက်တော့ဝိကတပဇယောတဲ့ပထမဝိကတတဲ့ကောင်တို့ဘာလဲဆိုတော့မြန်မာလိုပြောတော့ကင်းသည်ဖြစ်ပြီးကျေသူပြုခြင်းကင်းတယ်ဆိုတော့မရှိတာမဟုတ်တော့နှစ်ထည်ကမရှိတာဝိကတကကင်းတာဘာကကင်းတာလဲလို့ပြောသောတာပန်တည်သွားတဲ့ပုဂ္ဂိုလ်ကဒိဋ္ဌိနဲ့ဝိသိကိစ္စအပိတိုင်ပယ်လိုက်တာဟုတ်ပါလားဥပမာယောဂီတို့ဥပမာနားလည်လို့အောင်ပြောရမယ်ဆိုရင်ရင်းထဲကငါးဆိုတော့ဟုတ်ပါလားငါးဆိုတဲ့သဘောကရင်းနဲ့ကင်းလို့ရရင်းထဲကနေငါးကကုန်းပေါ်ကိုရင်းနဲ့ကင်းတယ်လေအဲ့ဒီငါးအသေးပါအဲ့ဒီဥပမာတိုင်းပဲတရားထုတ်နေတဲ့ယောဂီပုဂ္ဂိုလ်ဒီဒိဋ္ဌိနဲ့ဝိသိကိစ္စရေရေကကုန်းပေါ်ရောက်လာတယ်လုံးဝဒိဋ္ဌိအယူမှားတာကင်းပြတ်ဝိသိကိစ္စလုံးဝမရှိရေရေကကုန်းပေါ်ရောက်တယ်လို့ကင်းပြတ်သွားတဲ့အတွက်တော်ကောင်းတော့ရေကင်းသည်ဖြစ်၍နိဗ္ဗာန်ကိုကျေစုပြုတာတရားအထုတ်တဲ့ပုဂ္ဂိုလ်မှရမှာမထုတ်ရမရဘူးဟုတ်လားအဲ့တော့အဋ္ဌိပစ္စယောတဲ့ပါဠိတော်လေးသုံးပုံပါဠိကတရားက5မိနစ်ချင်တော့နော်အဋ္ဌိပစ္စယောယောဂီတို့ခန္ဓာ5ပါးယုံနေတာပါရှုကံတရားဖြစ်ပြတ်ပါတဲ့စာဖြစ်လိုက်ပြက်လိုက်အစာထိုးလိုက်လို့သွားတာဟုတ်ရပြန်ပြောမနော်ဖြစ်လိုက်ပြက်လိုက်အစာထိုးလိုက်ပြန်ပြောပါလေလေဖြစ်ပြက်မှမရှိနဲ့နိဗ္ဗာန်မမြင်နိုင်ဘူးသဘောကျရလားအဲ့တော့ဖြစ်ပြက်ကယောဂီတို့ကိုနိဗ္ဗာန်မှတ်ဖို့မျက်မှောက်ပြုတ်နိုင်အောင်သူကရှိသည်ဖြစ်ပြီးကျေးဇူးပြုပေးရတယ်သဘောကျရလားကြောက်အဋ္ဌိပစ္စယောနတ္ထိပစ္စယောဝိကတပစ္စယောဆိုခန္ဓာညာညာအလိုလိုပြောတာရှင်းကောင်းရှင်းရလားသဘောကျရလားအဲ့တော့ခန္ဓာရှိရပါသစ္စာအဲ့တော့ခုနနေရာတရားလေးပြန်ပြောမယ်ပုထုဇဉ်ယဟန်ကြီးမိသွားတဲ့တော်ကောင်းတို့ရေဟိုဓာတ်ကြီးလေးပါလူရင်လားပါလူရင်လဲအေးခန္ဓာ၅ပါးလူရင်လားဖြစ်ပြက်လူရင်လားအာယတနာ၆ပါးလူရင်လားဖြစ်ပြက်လူရင်လားအလုံးစုံသောတရားလူရင်လားဖြစ်ပြက်လူရင်လား
ဖြစ်ပြမြင်မှုရတော့ကိုဒါပေမဲ့ဒီသဘောတရားတွေကကိုကကြည်ညက်နေအောင်ရထားမှာတဘောကကြရလားရှင်ကိုရှင်ရလားခိုင်အဲ့တော့ဖြစ်ပြပါသစ္စာဒုက္ခသစ္စာတိတဲ့ဉာဏ်ကမကသစ္စာတည်သွားတဲ့ကိလေသာတွေကနောက်ခန္ဓာမလာတာကသစ္စာပဲနဲ့ချက်လေအေးအဲ့ဒီသစ္စာလေးချက်ကတ်အောင်စူးစမ်းမယုံဘာများအထုတ်နိုင်ကြပါစီလို့တိုက်တွန်းနေရင်ဟောချအပ်တော့အလုတ်တင်တရားတော့နိုင်စီလို့တော်ကြအောင်ဆိုဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းအရာနှလုံးအရင်ကြည်လင်သင်ခြင်းမြတ်အပေါင်းနဲ့ဖြစ်ဆုံးပြီးဤဘဝဤခန္ဓာနဲ့ပင်အရိယာပုဂ္ဂိုလ်ပုဂ္ဂိုလ်မြတ်တတော်ကောင်းရတနာအစစ်ကြီးတွေဖြစ်နိုင်ကြပါစေဗျာ